อารมณ์แม่มิงลาวาชินทีนี้จะทากาจะทารู้ยังที่ฮอปปอสตี้อารมณ์เนาะไอ้สายเลี้ยวจะทาเนี่ยตัวนี้แหละจะทราบผู้ตัดพิจารณาเลยทากาอารมณ์บ่เนาะติดต่อแล้วเนี่ยมีเจ้าสาวแล้วทั้งมาชีเดียฮอปปอสตี้สายมาชินที่สายมาโซลูชันเนาะจะทาราปูฟีรียาวนาพิพิออกมาฮอปปอกูมาวิเชษยาอัตตาเลยงานเลยเป็นเลขาเลยพิจารณาเช่นอินโปฟีเดย์บ่เนาะอะไรมีอะไรย้ายชื่อเนี่ยอะไรต้องมีอะไรบ้างเนี่ยเราเลือกที่ผู้พิจารณาโซลูชันเนาะที่မျိုးသမီးဆေးရုံမှာပဟိုအမျိုးသမီးဆေးရုံနဲ့ဆိုလို့ရှိရင်အနီးနားမှာရှိတယ်ပေါ့နော်အဲ့တော့အဲ့ဒီနားရောက်ပြီဆိုလို့ရှိရင်လည်း hotspot city အလုံးလုံးမေးပြောမှလွယ်ကူရှာနိုင်ပါတယ်ရှင်ပြောက်ကူကမှတ်ကနေလည်းသူတို့လမ်းမသိရဲ့လူတွေဆိုထောက်ပြောလဲလာလို့ရတယ်ပေါ့နော်အဲ့တော့တစား site လေးကိုလည်းဖိတ်ခေါ်ပါတယ်ရှင်လိုက်ကဲနော်အဲ့ဒါမျိုးလေးလောက်ထားပေးပါတယ်ပုံထွက်လာလေရတယ်ပေါ့နော်အဲ့တော့ဒီမှာလာပြီးတော့မှအာဒီ out chat mini ထက်မှတော့ဒီလိုဓာတ်ပုံလေးတိတ်နေရအလားလေးလောက်ထားပြီးတယ်ပေါ့နော်အဲ့တော့ဒါကအယုံမလေးပေါ့အယုံမလေးဖြစ်ချင်တယ်ဒီအောင်မှာဓာတ်ပုံလာရေးလို့ရပါတယ်လို့ဒါကဘာပြီးပြင်းလေးပေါ့နော်အာဒီစားပြချင်တာကျတော့ဒီမှာကကပ်ပကင်ကအရန်ကောင်းတယ်ကပ်ပကင်ကကျွန်တော်တို့ဒီအရှိမဆိုလို့ရှိရင်လည်းရက်လို့ရတယ်ပေါ့နော်ဒီဖက်အရှိတစ်ချက်ပြပေးနော်ဒီရှိမှာဆိုရင်လည်းကားကရက်ဖို့နေရာတော်တော်လေးကျယ်တယ်အာအဲ့ဖက်မှာပြေသွားပြီဆိုရင်ကျွန်တော်တို့ရဲ့ဒီကားပါကင်မှာဆိုလို့ရှိရင်လည်းကားအစီးအများကြီးရက်လို့ရတယ်ပေါ့နော်အဲ့တော့ဒီနေရာလေးကိုလည်းပြပေးပါမယ်အာဒီမှာဆိုရင်ကားပါကင်ကကျယ်ကျယ်ဝန်းလေးနဲ့ဟိုကားရက်ရတာအရန်အဆင်ပြေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ညပိုင်းဖြစ်ဖြစ်နေ့လယ်ပိုင်းဖြစ်ဖြစ်ကားရက်ဖို့နေရာတော့လုံးဝစိတ်မပူရအောင်တချို့နေရာတွေမှာဆိုကာရရဖတ်တယ်ဆိုရင်လာတဲ့လူတွေလည်းစိတ်ဟိုနည်းနည်းညံ့ရမျိုးရှိတယ်ဒါပေမဲ့ဒီ hotspot city အလုံးမှာတော့ကားပါကင်ကအရန်ကျယ်တယ်ပေါ့နော်ပြီးတော့ဒီမှာကျတော့ဒါတို့ဇက်လေကလည်းနစီထားထားပေးတယ်ပေါ့နော်အဲ့တော့အာဇက်လေကကဒီဖက်နဲ့ဒီဖက်နဲ့နှစ်ခုရှိရယ်အာဇက်လေကကိုလည်းအာဟိုအကဲအဖိုးဖားတွေပေါ့နော်မတက်နိုင်တဲ့လူတွေဓာတ်တွေကနဲ့ဟိုအပေါ်တက်မယ်ဆိုလို့ရှိရင်လည်းလွယ်ကူအောင်လို့ဒီလိုတို့ဒီမှာပေါ့လူကြီးတွေစီဖို့အတွက်ဝီချယ်လေးထားပေးတယ်။ဒါမှမဟုတ်ဓာတ်တွေကစောင်းရတာမစောင်းချင်တဲ့လူတွေအတွက်ဆိုလို့ရှိရင်လည်းဒီလိုတို့လမ်းလျှောက်တက်လို့ရတယ်ပေါ့နော်။ဒါတော့ဒီလိုတော့စောင်းရမယ်ဆိုတော့ဘိုက်စောင်းလို့အရင်ဆုံးလမ်းလျှောက်လိုက်မယ်နော်။အဲ့တော့ဒီမှာဆိုရင်ဒီလိုတို့waiting area ရှိရယ်ပေါ့နော်ဒါကအခုတရှိဒါကဒီလိုတို့စနေတနင်္ဂနွေတွေတောက်ကြနေဆိုလို့ရှိရင်တော့ဒါကအလိုရောဝန်ထမ်းတွေလည်းလာစားရများတဲ့အတွက်ဟိုသူတို့စောင့်မှုနေရာလေးဒီလိုလောက်ထားပြီးရယ်ဒီမှာပြည့်သွားရင်တော့ဒီလိုလို့ဒီဖက်ဒီဖက်တစ်ချောင်းပြန်ဖွင့်ပေးရယ်ပေါ့နော်အဲ့ဒါလည်း waiting area ပဲပေါ့နော်အဲ့တော့ဒီလိုတို့အခုလာမယ်ဆိုရင်အခုလာမယ်ဆိုရင်ဒီအခွက်ရှစ်လပဲဟုတ်တယ်မလားဟုတ်တယ်နော်အခုလာမယ်ဆိုလို့ရှိရင်ဒီ AYA ပေးရနေလဲ15000ခန့်တော့ discount လုပ်ထားပေးရအစီအစဉ်ရှိတယ်အဲ့တော့အရန်တန်တယ်ပြောရမှာပေါ့နော်ဒီဟာကဒါ promo code ကလေးထည့်မယ်ကိုကလောက်ရခတ်တယ်မလုပ်တတ်ဘူးဆိုလို့ရှိရင်လဲကိစ္စမရှိဘူးဒီကောင်းတာပါပေါ့နော်လုပ်ပေးတဲ့ဒီမလေးရှိတယ်အဲ့ဒါကိုမေးပြီးတော့မှလုပ်လို့ရတယ်ဒီ AYA ပေးနဲ့ဒီဥစ္စာ promotion code ကတော့ဒါတော်တော်ကြီးဟုတ်တယ်ပေါ့နော်အဲ့တော့ဒီ31ရက်နေ့6လအထိပဲဆိုတော့ရက်ကအဒီဈားထဲမှာပေါ့လာစားဖို့ဖိတ်ခေါ်ပါတယ်ဆိုတော့ဒါတော့ဒီစားရဲ့ထုတ်ထားတဲ့ပစ္စည်းလေးပေါ့နော်အခုတော့ဒိုင်ဘာတွေကကုန်နေတယ်ဆိုတော့အခုဒီစားအတက်ထုတ်ထားတဲ့ warm up pack ကလေးကိုဒီ hotspot city အလုံးမှာလည်းဝယ်လို့ရပါတယ်ဒါတော့အရင်တော့ဒိုင်ဘာနဲ့ဒီလိုလေးရောင်းတာပေါ့နော်အခုကဒိုင်ဘာကုန်နေဆိုတော့ဒီထားလေးကလည်း hotspot city အလုံးမှာဝယ်လို့ရပါတယ်ရှင်ပြီးတော့ဟိုကလေးလေးတွေဆိုလို့ရှိရင်ဒီဘက်မှာပြပေးမယ်နော်ကလေးတွေဆိုလို့ရှိရင်လည်းဒီအရက်အမြင့်နဲ့တက်တက်ပြီးတော့မှဒါတို့ဈေးနှုန်းလေးတွေကောက်ခံတာရှိရယ်အဲ့တော့အခုနောက်ပိုင်းမှာဒါတို့ကလေးအရက်အမြင့်မြင့်ပေါ်မှုဒီကမှဒါတို့ဈေးလေးလည်းပြန်ထပ်ပြီးတော့ short ထားပေးရလဲရှိရယ်ပေါ့နော်ဒါတော့ကုတ်ကလေးပါလာပြီဆိုလို့ရှိရင်အရက်အမြင့် 30cm ကြားနေအထက်ကလေးတွေကျော်ပုံမှန်ဈေးနှုန်းအတိုင်းလူကြီးဈေးနှုန်းမှာအလောက်ကနေကောက်ခံတာရှိရယ်ဒါမဲ့အခုနောက်ပိုင်းမှာတော့ကလေးရဲ့အရက်ကိုနည်းနည်းလေးပို့ပြီးတော့ပေးထားနေရောရှိတယ်ပေါ့နော်
อ๋อแต่เราบาดยาเลยสวาอูไม่จับไปบาดเลยแต่ทุกที่เช่นเนี่ยโซลูชันเลยที่กองนามาลาบิอมีลุยาเลยแต่ทุกแต่เราอาจจะส่งมาคลีเลยอาจจะส่งมาจอรอที่ฮันนี่โตสก็เราคลีเลยยังใช่ไหมที่ฮันนี่โตสก็ตัวปางมงมาอะลูมีเกนเลยมีเกนเดียวมากูใจไม่ตั้งใจอยู่แทนมงแต่ทุกแค่เลยแต่เราจริงๆเนี่ยทำไมถึงเราดับนิลาเราใช้สมองเนาะดับนิลาจริงเนี่ยพี่ชายที่ดูมันก็พี่เอาที่นี่เนี่ยพี่เอามาเพราะว่านี่เราช็อกโกแลตกันเลยเนี่ยปะเนาะอะไรอยู่คงจะเป็นเรื่องท้าปะเนาะถ้าตัวกูอยากเปลี่ยนสูบกูอยากเปลี่ยนสูบว่าจะรอตัวตรงนี้ลาได้หลุดตรงนี้ช้าใจแต่เราใช้สมองจะกรีนที่ยาเราใช้แก่พอมาก็ตัวนู้นสีคงจะมีเลสันลุยาเลยพี่เอามาสตรอเบอรี่ยาละเลสันลุยาเลยปะเนาะพี่เอานัดคู่จะรอที่โยเกิร์ตไอศครีมปะจริงๆถ้าจะรออย่าด่าก็ตัวลงว่าอู้นุ่มๆเนี่ยเลยเนี่ยซ่าย่าล่ะโหปิ๊กๆนิดๆก็เลยอย่าด่าชิมๆเลยใช่เลยป่ะเนาะก็จะเลยก็เอาเนี่ยดีเวฟ่าแล้วก็เลยจะจ่ายได้ทําให้ถ้าก็จริงๆถ้าก็ตึกก็ไม่ซ่าขึ้นป่ะเนาะอ่ะสอตะคักเลยมากูว่าซ่าพูไม่จังเลยได้หาชื่อมาซุโลทีวีมาแล้วย่าได้ဥစ္စာเลยแล้วถ้าเราเปล่าปะหาไปเลยป่ะเนาะอ๋อทีไลฟ์ก่อนเลื่อนเอาเลื่อนนี่ล่ะเลื่อนเอาเลื่อนนี่มาพี่ว่าฮะที่ไหนที่ไหนเลยมาอันนี้คือเนี่ยน่าจะจริงๆแล้วอ๋อเลื่อนนี่ละเลื่อนไงฮ่าๆๆอ๋อไลค์ก็ไม่ติดลงไม่อ่ะเออคุณน้าตะคู่จ้ะรออย่างน้อยพีกินเบคกินโหรอทีอนาคตเนี่ยมาท้าแหละดังแม้อะคู่တော့อะตันจ้ายาล่ะไม่ปิวเนาะอ๋อโอเคจ้ายาจ้ายาอะคู่จ้ะรอทีพีกินเบคกินโหทีกาวนามาเว้ยละตะคาได้มาโลยาเลยป่ะเนาะคุณแม่ลิอม่าโหลิพีกินเบคกินนี่ไอ้โหลหว่าป่ะโหนักคู่ไปลงไปนะตะคาได้ลงอะคู่ตะคาได้ซ่อมอยู่มั้ยเนาะตะคาได้ซ่อมอยู่แล้วที่พีกินแบกเนี่ยจ้ะรอดาอะเปียมาตั้วซ่าได้ส่วนที่ဥษาก็ซีแลยังมาได้ဥษาตะคู่ป่ะเนาะเอ้ามาตะคาเราก็จิเข้ามาโอตะเกเสเปเชียลปုံမျိုးเล็กๆอย่างนี้ตะคาว่าจิหาเลียวแท้ทาไปเลยที่พีกินแบกมาဆိုလို့ရှင်เนาะตัวอะเยคนนี้นี่ပဲชุบๆကလေးပုံမျိုးနဲ့300อ่ะဖြစ်တတ်ကြမှာတကောင်တကောင်ဆိုဘယ်တော့မှသိမရဘူးပေါ့เนาะซาซาซาလို့ရှင်လဲตัวอะหลูตลอดเลยก้าวเนี่ยဒီอนิกกะลีเนี่ยဆိုရင် chicken bacon เนี่ยเจ๊ๆหลูอีนี่เนี่ยဆိုလို့ရှင်ဟော့ပေါ့မစားပဲねตัว chicken bacon ကြီးကြီးပဲလာပြီးစားတဲ့หลูကြီးလဲတိတ်ရှိရေပေါ့เนาะအဲ့တော့ဒါက chicken bacon ဒါယူတဲ့နေရာပေါ့အရင်တော့ကတော့ဟိုအနောက်မှာယူလို့ရတယ်ဒါပေမဲ့အနောက်မှာယူတဲ့အခါကျတော့လုတ်ပေးမဲ့หลูကိုကိုယ်တိုင်လုတ်ရတဲ့အခါကျတော့တချို့ကအဲ့လိုဒါမျိုးလေးမထည့်ဘူးဒါမျိုးလေးမထည့်တဲ့အခါကျတော့အရသာကကောင်းတဲ့တလောက်မကောင်းဘူးပေါ့เนาะအဲ့တော့ဒီဘက်မှာပဲလာပြီးတော့မှตะบวยชิ้นสีปုံซะမျိုးပေါ့ကိုကဘယ်နှစ်ခုစားချင်လဲအဲ့လိုပြောလိုက်သူဒီကညီမလေးတွေကလာပြီးတော့မှလုတ်ပေးရပေါ့เนาะအဲ့ဒါလေးကိုကိုကစားတော့ပို့ပြီးတော့မှအရတာပို့ကောင်းတယ်ပေါ့เนาะအဲ့တော့ဒီမှာကပီကင်းဘဲကြာကြီးကောင်းတာမှာယူလို့ရပါတယ်ပြီးတော့ခဏကဝေဖာရဲ့ဟိုဒိန်ချင်းကြီးရဲ့အဲ့ဒါလည်းဒီကောင်းတာမှာပဲမာလို့ရတယ်ပေါ့เนาะရပြီလားလုတ်ပြီလားလုတ်တော့ကြာရင်ပြောเนาะဒီဟာကကြောတော့ဒါကြတော့လက်ဖက်ရည်တဲ့ရင်မြေချမ်းနေနဲ့ဟာပေါ့နော်ဒီမှာကတခါလဲအရင်ကြိုက်တာကကြတော့ချိုးစိမ့်လက်ဖက်ရည်ကဒီတစ်ခုပေါ့ဒီဟာတော်တော်လေးရတာကောင်းတယ်ဒါပေမဲ့အခုတခါကတော့ဒီနေ့ကတော့ရင်မြေချမ်းမဲ့တောက်တော့မယ်တချို့ကြတော့လဲဒီလက်ဖက်ရည်အရင်ကြိုက်တယ်တချို့ကြတော့လဲဒီကော်ဖီတွေအရင်ကြိုက်တယ်ပေါ့နော်ဒီမှာကကော်ဖီတွေရောအေးတွေရောအမျိုးအစားပေါင်းအများကြီးရှိတယ်ဒီမှာဆိုရင် Nest Limited ရှိတယ်ပြောမှာ Nestle ကနေပြီးတော့มาထုတ်ထားတဲ့အဲ Thai Milk Tea ရှိတယ်အဲ့ဒါလည်းကောင်းတယ်ဒါ Limited ဟာလည်းဒီဟာတော့တူတူပဲအမေဒီဟာကကျတော့ Nest Coffee Ice Coffee ပေါ့နော်အဲ့ဒါရှိတယ်ပြောတယ်မှာဒီမှာ Milk Tea ရှိတယ် Pineapple Juice ရှိတယ်ပြောမှာ Raspberry Juice ရှိတယ်Blueberry Juice ရှိတယ် Orange Juice ရှိတယ် Soul Plant Juice ရှိတယ်ပြော Kiwi Juice ရှိတယ် Strawberry Juice ရှိတယ်ပြောမှာဒါကြီးပေါ့နော်အမ်နောက်ထပ်ဒီမှာဆိုလို့ရှိရင်ဒါငပြောဒီပေါင်းပေါ့ဒါစားပြီးွားလို့အချိုပဲတဲမဲ့လူတွေဆိုရင်ဒါငပြောဒီပေါင်းလေးတွေရှိတယ်အမ်ပြောနောက်တစ်ခါတော့ဒီတာကွေရိုင်းပေါ့တာကွေရိုင်းကလည်းအရန်ကောင်းတယ်တာကွေရိုင်းလည်းအရတာအရန်ကောင်းတယ်
ပြန်တော့ဒီကတော့ကစွန်ဦးချစ်နိုဆန်ဆိုတဲ့ဟာရှိတယ်ဒါလေးလည်းကောင်းတယ်ဒါစတော်ဘယ်ရီမစ်ရှေပေါ့နော်ဒါရိုးတရားအချို့ပွဲအနေနဲ့ဆိုလို့ရှိရင်ဒီဟာလေးရှိအထဲမှာဆိုလို့ရှိရင်တော့တာကူလုံးလေးတွေနဲ့ဒီလိုမျိုးလေးတွေပေါ့နော်ဒီလိုမျိုးလေးတွေပေါ့အဲ့ဒါမျိုးလေးရှိတယ်ပြမဒီဟာဆိုရင်ဒါကီဇုံးဥတာကူပေါ့နော်အဲ့ဒါမျိုးလေးရှိတယ်နောက်တစ်ခုဟုတ်ဟုတ်ဟုတ်အာနာလေးနော်ဟုတ်ကဲ့ဟုတ်ရတယ်ရှင်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟာဟုတ်ရေရေရေခဏလေးနော်ဒီပါတပုတ်လေးလောက်မယ်ဟုတ်那里嘛 life 呢啊哦哦哦你不用走哦那那你接那你啊不那你啊不那你啊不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 你啊အဟုတ်မှာဒါဆိုလို့ရှိရင်ဒါတကမှာထားတဲ့ဟာပေါ့နော်ဒါကပီပီသေးခင်အထဲမှာသူကအရေလေးပါတယ်ပြောမှဒီမှာတစ်ခါကြီးနဲ့ပေါ့နော်ဒီလိုမျိုးလေးနဲ့ချဲ့ပြီးမှစားတာပေါ့နော်ဒီလိုဒီလောက်အခုရေကိုဒီမှာပြောပြောမှလို့ရပါတယ်ဒီလိုလေးရဒီမှာလေအမဟိုကချဲ့ပြီးပါလား PID ဒီသူကဒီအမထောင်ထားခေတော်ထဲမှာဒီခန်းထဲမှာအမမီးထောင်ထားရှိတယ်နော်ဟုတ်ကဲ့ဟုတ်ဒီကလာစက်တီစက်တီနဲ့ဟုတ်နော်ဒီမှာလေးရခဲ့တူပါလိုက်ပြန်ညာမှာဟုတ်ကဲ့ဟုတ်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 မင်းချောတယ်အဲ့ဒါတူပါရှိဟုတ်ဟုတ်အဲ့တော့ဒီသားတို့အခုဒီမှာဆိုအေးရအများကြီးရှိရဲ့နောက်ဘက်တစ်ခုဒီမှာစိတ်တဲ့ဟာဆိုတော့ဒီဟာပေါ့နော်ဒါဆိုရင်ဒါအရန်စားလို့ကောင်းတယ်ဒါလေးတွေပေါ့ဒါမုံလာဥအချင်လေးတွေပေါ့နော်အပြန်နည်းနည်းယူလဲအောင်မယ်မုံလာဥအချင်လေးကအရန်စားလို့ကောင်းပါလေဒီဟာလေးကလေဒီဟာလေးကအရန်စားလို့ကောင်းတယ်ချွတ်ချွတ်ကလေးနဲ့စားလို့အရန်ကောင်းပါလေပြောမှဒီမှာဆိုရင်ရေညှိအမြင်တော့ဒါလေးရှိတယ်ဒါလေးရှိတယ်ပြကြရေဒီမှာကဆေးဘဲဥတုံးရှိပါတယ်ဆေးဘဲဥကအထဲမှာဒီမှာအများကြီးအဲ့လိုဟိုအတုံးကြီးကြီးလေးတွေတုံးထားပေးတာစားရကြီးမြင့်မြင့်ရှိရပေါ့နော်ဒါဆလတ်ဒါပြောင်မူချောင်းဒါတမောဒီထောင်းဒါကင်ချီတက်တက်လူတွေတက်ချီကိုရကင်ချီပြောတာမူလာဥကင်ချီပေါ့နော်ဒါလားမူလာဥကင်ချီကိုပို့ပြီးအောင်မှခြိုက်တယ်မတ်ဖွာကျတော့ဒီမှာဆော့ဆက်တဲ့ကောင်လားကျတော့ဒါခုခုကိုဆော့ဆက်ရတယ်ပေါ့နော်အဲ့တော့ဆော့ဆက်ဥစ္စာကကိုကမဆက်တတ်ဘူးဆိုလို့ရှင်လေဒီမှာဆော့ဆက်တဲ့မီးလေးတွေဒီမှာပြထားတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ဆော့ကဆက်လို့ရတဲ့ဟာက၄မျိုးပြထားဒါမှမဟုတ်ခုခုကိုကြိုက်တဲ့ပုံစံမျိုးနဲ့ဆက်ချင်တယ်ဆိုလို့ရှင်လေခုဆက်ချိတ်ဆက်လို့ရတယ်ဒီလိုမျိုးဆော့မဆက်တဲ့လူတွေအတွက်ကတော့ဒီမှာဒီထဲကရေးထားတဲ့အတိုင်းပဲခုခုကိုနည်းနည်းစစ်ထည့်လိုက်လို့ရှင်ရတယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်စာလေးတွေရေးထားပေးတယ်အဲ့တော့ဒါကတော့ဒီကအမျိုးသားဆက်နေတဲ့ပုံစံအတိုင်းဒီကနည်းနည်းဆက်လိုက်မယ်ပေါ့နော်အငရုတ်ကြီးထည့်တယ်ပြချရင်စက်ပုံကြီးနည်းနည်းထည့်တယ်ပြချရင်နန်းနန်းပင်နည်းနည်းထည့်မယ်နန်းနန်းပင်နည်းနည်းထည့်မယ်ပြီးတော့စက်ပုံကြီးစက်တုံးကြီးစက်နည်းနည်းထည့်တယ်ပြီးတော့နန်းစီကနန်းကနည်းနည်းမွေးရောနည်းနည်းထက်မယ်ပြောငရုတ်ကြီးစီချက်ငရုတ်ကြီးစီချက်နည်းနည်းထက်မယ်ဆော့ကတော့တကမဆက်သက်ဘူးတိတ်ပြော
พี่จ้ารอที่อยู่สีนี้แค่เลยสก้าสตาร์ทมาได้หมดแล้วผมมาอยู่ทาเบะดูสับยาสวแล้วสก้าสตาร์ทได้หมดเสร็จแล้วเป็นเหล่ากันปลาแค่เลยจริงยี่เบะยี่เบะแค่ไหนสก้าเราก็ได้หมดเสร็จแล้วคือเราบอกเนาะแล้วดีมาขนาดลิปยังครับนะအဲ့တော့အခုဆိုလို့ရှိရင်ဒီသားတို့အဆော့ဆက်ပြွားပြီဆိုတော့ဒီဆော့ဆက်တဲ့ကောင်းတာအပေါ်မှာလည်းဗားလေးရှိလဲဆိုလို့ရှိရင်အတုပ်တွေအများကြီးရှိတယ်ပေါ့နော်အာဒီမှာဆိုရင်အာလူထောင်းရှိတယ်ပြီးတော့မြင်းခွာရွက်တုပ်ရှိတယ်ပြီးတော့ဒါအမဲဆောင်ဆက်ရွက်တုပ်ရှိတယ်ပြီးတော့ဒီမူပရင်တုပ်ပေါ့မူပရင်တုပ်ရှိတယ်အဲ့ဒီမူပရင်တုပ်ကအရန်စားလို့ကောင်းတယ်အရန်စားလို့ကောင်းတယ်အဲ့လိုဆက်ဆက်ကလေးတိတ်တိတ်လေးဆိုဒီမူပရင်တုပ်ကိုစားအပြာဟင်းမြေတုပ်လဲရှိရဲ့ဟင်းမြေတော့လဲအဲ့လိုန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 ုလေးပြောင်းလို့အမှုလေးပဲရေးပြီးတုပ်ထားရပေါ့နော်ပြောဒီဟာက Chinese အမေရာတုပ်ဒါလဲ Chinese အမေရာဆိုတဲ့အဲ့ရဆိုက်စားလာဒါကဝက်ကောင်တုပ်ဒါကဝက်ကောင်တုပ်ဆိုရင်လဲဒါအဖက်လဲကြီးလေးနဲ့စားရလဲစားလို့ကောင်းတဲ့ size ပြောဒီမှာဆိုရင်ဤဤလေးပုံစံဤဤလေးပြောမှာအစုံတုပ်ပေါ့နော်ဒါကဒီစပါဒီလေးတွေရဲ့ဒီမှာပဲပြားလေးတွေရဲ့ဒီကြောင့်လည်းအံပေါ်မိုလေးတွေရဲ့ကျွန်းလေးရဲ့မိုလေးတွေရဲ့ပြီးတော့ဒီဟာစက်ကားတုပ်ခိုင်းဆိုင်တုပ်ထားရဲ့ပေါ့နော်ဒီဟာလေးရဲ့ပြီးတော့အခုဒီဟာကျတော့ဒီဟာတော်တော်လေးချိတ်တဲ့ဥစ္စာပေါ့နော်ဒါအောက်မှာပဇွန်နေပါတယ်ပဇွန်ကတော့ကိုယ့်ကိုယ်ရေးစားလိုက်ပေါ့နော်တချို့ကျတော့လည်းပဇွန်ထက်ဒီပေါ်မီယိုနစ်နဲ့အရက်ကလေးကိုအဲ့လိုစားတာဆိုတော့ပဇွန်တွေကတော့အောက်မှာပါတယ်ဒီမှာပဇွန်ပေါ့နော်ဒီအကောင်ကြီးကြီးလေးတွေအဲ့လိုလေဒီအောက်မှာထည့်ထားရပေါ့နော်အဲ့ဒါပြီးတော့ဒီမှာတို့တခြားဟာဒါတော့အခုအရင်ဆုံး hot pot မစားခင်မှာဒီသားတို့ဟိုအစာပြေပေါ့နော်ခိုက်စားတဲ့ချိန်စီတခြားလဲစားလို့ရအောင်လို့ဒီမှာဆိုရင်ဒါ server fish ပေါ့နော် server ငါးဟာရှိတယ်ပြီးကြရင်ဒါက wet ငါးဖက်တာกินရှိရပေါ့နော်အဲ့တော့ wet ငါးဖက်တာกินဆိုရင်ဒီလိုမျိုးလေးတွေအခောက်ကလေးတွေနဲ့ပေါ့နော်အစီခောက်ကလေးနဲ့အဲ့လိုမျိုးလေးရှိရောပြီးတော့အော်ဒီမှာလဲဒါလဲဝက်ဟိုငါးချက်တာกินပေါ့နော်အာ၃ချက်တာဖက်ဆိုင်ငါးချက်တာပူပြီးစားလို့ကောင်းတယ်ပြီးတော့ဒါကတော့ချက်กินချက်ๆလေးတွေဒါကတော့ချက်กินရှိရယ်အာဒီမှာလဲချက်กินပေါ့နော်ဒီမှာလဲဒါကကျတော့ဘဲกินဘဲกินကကျတော့ဒီလိုတို့ဒီဘဲกินကိုအပေါ်ကနေဒီဆော့ကလေးနဲ့ပေါ့နော်ဒီဆော့ကလေးနဲ့ဖြူပြီးတော့မှအဆန်းပြီးတော့မှစားတာပေါ့နော်အဲ့တော့ဘဲกินရှိရယ်ဒီဟာတွေဒီတန်းအလုံးကအကင်တွေရဲ့အတန်းပေါ့နော်ဒီဟာတွေကအင်းဆိုစားလို့မကောင်းတဲ့အတွက်နွေးနွေးလေးဖြစ်တော့လို့ကျွန်တော်ဒီမှာဆိုအပူကိုလည်းအာစားလို့ကောင်းတဲ့အနေတော်လေးအပူပေးထားတယ်ပေါ့နော်အဲ့တော့နောက်ထပ်ဆိုရင်ကျွန်တော်တို့အေးထဲမှာဆိုလို့ရှိရင်လည်းကိုလာလည်းချက်ရှိရယ်ဆာပရိုက်ရှိရယ်ပြီးတော့မတ်အော်ရင်းလည်းရှိရယ်ပေါ့နော်အာနောက်တစ်ခုထပ်ပြီးတော့ဒါကတော့အစာစားပြီးသွားတဲ့ချိန်မှာကျွန်တော်တို့ယူမယ်ဆိုလို့ရှိရင်အချိုပွဲပေါ့မြန်မာအချိုပွဲပေါ့ခဏဒီဘက်ကကျတော့ထိုင်းချိုပွဲပုံစံမျိုးဒါကကျတော့မြန်မာအချိုပွဲပေါ့နော်ဒါကကျတော့ရွှေခမင်းရှိရယ်ဒါရွှေကြီးပြတာကအဲမြေပဲစနိုးပူတင်နဲ့ဒါဆိုအော်ဒါကစုံဥပူတင်ပေါက်ခိုင်ရောဟာဒါကတောက်ငင်းမွေလုံးဒီဟာလေးလဲစားလို့ကောင်းတယ်ဒါလေးလဲစားလို့ကောင်းတယ်ပုံမှာအုံဒီလေးတွေနဲ့ပေါ့နော်ဒါစနိုးပူတင်ရှိရယ်အာဒါကြောက်ဖြုံကြီးဟာလဝါရှိရယ်ဒါချောကလက်ပူတင်ရှိရယ်ဒါငါပြောစနေမကင်းရှိရယ်ပြီးတော့ဒါနန်းလုံးကြော်ဒီဟာကတသအမေဆိုဒီကောင်အရန်ကြိုက်တယ်ဒီဟာလေးရှိရယ်ပေါ့နော်ဒါမို့အစားစားပြည့်အခါမှာအဲ့လိုမျိုးပေါက်စီပေါ့ဂျုံတခုခုစားချင်တဲ့လူတွေအတွက်ဆိုလို့ရှိရင်လည်းဒီမှာမန်ချိုပေါက်စီရှိရယ်ပေါ့နော်ဒါဒီမှာကပေါက်စီလေးတွေရှိရယ်အာဒီမှာမန်ချိုပေါက်စီလေးရှိရယ်ဒါတော့ဒီဟာဒါလေးလည်းကြိုက်တယ်ဒါကတော့ ice cream တန်းပေါ့နော်ဒါအမျိုးစားတစ်ခုနဲ့တစ်ခုမကူပြီးရင်ဒီဘက်မှာလည်း ice cream ကရှိရပေါ့နော် ice cream တွေဒီဘက်မှာလည်းတူတူပဲ ice cream တွေရှိရပြီးတော့မှအဲ့ ice cream မျိုးကိုကအပေါ်ကနေ topping လေးတွေထည့်ပြီးစားချင်တဲ့လူတွေအတွက်ကလေးတွေပေါ့နော်ပြောရရင်တော့အဲ့လို
la sin sa chine lu yi twa so lo shin le di ma sprinkle le the da thara pe ye chocolate sprinkle le the da pe ye da ko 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 pyan byo ice cream ma phyu phyu sa lo ya le bo no na khu cho lo alo ma net so la le lu be phyu phyu a cho be o alo out to ba lo sa chine lu yi twa so lo shin le di ma da ga lo cereal paw sa le bo no a la sa pe de da di ma bo di khwat le ne the sa lo ya le na khu cho lo da ga lo ga di ma so yin อตีบ่เนาะอตีเลยဆိုလို့ရှင်เนาะဒီနေ့ကပေးတဲ့အတီးတွေကတော့တရားကြီးရှိတယ်အာနောက်ထပ်ဒါကကျွဲကောကြီးရှိတယ်ငကမောက်ကြီးရှိတယ်အာတန်တန်တက်တော်လားအတက်တော်ကြီးရှိတယ်ပြောဒါဒါပါလဲဒါပါကြီးလဲပြဿနာမင်းနည်းနည်းဟုတ်လားတရားကြီးရှိတယ်ပြောဒီမှာနမက်ကြီးရှိတယ်ပြောဒါဆိုရင်စအုပ်ပူတင်ပေါ့เนาะပြောဒါလေးတွေကတော့ဂျယ်လီလေးတွေပေါ့ဒါစတော်ဘယ်ရီတောက်ကျော်ဂျယ်လီလေးတွေကြောက်ကြော်လေးပေါ့ဒါကြောက်ကြော်လေးဒါတွေကအကုန်လုံးကကြောက်ကြော်အတန်းလေးပေါ့နော်အဲကြောက်ကြော်အတန်းလေးကြောက်ကြော်တိတ်တိတ်လို့ဆိုလဲကြောက်ကြော်အမျိုးအစားအများကြီးတက်ထားလဲစားလို့ရတယ်ပေါ့နော်နောက်ထပ်တစ်ခုကကြောတော့ကျွန်တော်တို့ဒီအာ ice cream လေးပေါ့မှာဟိုခနာ sprinkle မထားချင်ဘူးဆိုတဲ့လူတွေအနေနဲ့ကြောတော့ကျွန်တော်တို့ဒီမှာဆိုရင်လဲအများကြီးအပေါ်မှာ topping ထည့်လို့ရတဲ့ဟာတွေအများကြီးရှိတယ်ပေါ့နော်အဲ့တော့ဟို topping ဒီဟာတွေရှိတဲ့အပြင်ကိုပင်ပန်းတက်ခဲ့လူတွေဆိုလို့ရှိရင်တော့အစားစားပြီးရင်အဲ့လိုအစာလဲချည်တယ်ပြီးတော့ကျမကြီးကလည်းကောင်းနေတာကျတော့ဒါကပင်ပန်းပေါ့နော်ဒါဒီပင်ပန်းကကျတော့အဲဟိုရန်ကုန်ကလူတွေသိလာတော့မသိဒါမန္တလေးမှာတော့တော်တော်များများစားကြတယ်ဒါပင်ပန်းကကျမကြီးကလည်းအရန်ကောင်းတယ်ဝန်းအေးတယ်ပေါ့နော်ဒါဝန်းအေးတဲ့အစာလေးပေါ့အဲဒါပင်ပန်းရှိရဲ့ပြီးတော့မှဟိုရွှေရင်အေးလဲလှုပ်စားလို့ရတယ်ကျမဆိုတာရွှေရင်အေးလှုပ်တဲ့ဥစ္စာလေးတွေပေါ့နော်အာဒါကပြီးတော့မှ topping ထည့်လို့ရတယ်ဒါကကျတော့ဒီမှာတို့ရွှေရင်အေးစားချင်တဲ့လူတွေဆိုလို့ရှိရင်လည်းကျွေးအစ်တော့စားလို့ရအောင်လို့ဒီမှာဟိုဟာအဲနို့စိမ့်နေပါရှိရဲပြီးတော့နွားနို့တွေရှိရဲတကြားကြီးတွေရှိရဲဒါကုတ်ကုတ်ကိုစိတ်စိတ်အဲ့လိုမျိုး DIY လုပ်ပြီးတော့มาစားလို့ရတယ်ပေါ့เนาะနောက်တစ်ခုကျတော့ကလေးရဲ့အနေနဲ့ဆိုလို့ရှိရင်စားချင်တယ်ဆိုရင်အခုတာပြပါတခါတယ်စားလဲအောင်လို့ပေါ့ဒီမှာ wafer wafer လေးလောက်ထားပေးရဲကလေးရကတော့ဒါလေး project ရဲအခုဆိုကလေးတွေစားပြီးတော့ဒီနားရောက်နေပြီပေါ့အဲ့တော့ဒါကကုတ်ကုတ်ကိုไส้ไก่ลุบเดี๋ยวมาก็ปกโกซ้าลุยาเลยป่ะเนาะถ้ากระโดดเลยอยู่อยู่พี่เองถ้าก็ปกโกลุบเดี๋ยวมาซ้าลุยาอ๋อเราจะรู้ที่เสร็จตะลงเราจะมาฉะทาพี่อ่ะป่ะเนาะอะคือละละเสร็จแล้วถ้าดิช็อกโกแลตหาช็อกโกแลตหาถ้าช็อกโกแลตวีฟาออไอศกรีมป่ะเนาะดีเยไอศกรีมดาเนี่ยดีเยไอศกรีมดาเนี่ยก็ไม่ถูกไส้หญ้าเว้ยအဲ့တော့ကျွန်တော်တို့ဒီ site test ဆိုလို့ရှင်လဲကျွန်တော်တို့တခါတည်းအဲ့လိုလေညလေစာလာတဲ့လူသားတခါလေးကြာလို့ရှင်လမ်းမှာကြာသွားတာမျိုးလဲဖြစ်တတ်တယ်ဆိုတော့ခါကျတော့ byte အားစာရေး hotpot ဆိုရင်ဒီနည်းစုဖို့အတွက်ခဏလေးစောင့်ရရဲဆိုတော့ဒီ hotpot မစားခင်မှာအစာပြေလေးစားလို့ရအောင်ဒီမှာဆိုရင် JO Sugar ရှိတယ်ပြီးတော့ဒီမှာစံပြားကြော်ရှိမယ်ဒါခောက်ဆော်ကြော်ရှိမယ်ပြမမာလာရှန်ကောတက်တဲ့လူတွေတက်ဆိုလို့ရှိရင်လည်းဒီမှာမာလာရှန်ကောရှိရပါတော့။နောက်ပြီးတော့အဲ့လိုခမင်းနဲ့နည်းနည်းစားတက်တဲ့လူတွေအနေနဲ့ဆိုလို့ရှိရင်ဒီမှာဟင်းလေးတွေလည်းထပ်ထားပေးတယ်ပေါ့နော်။ဒါဆိုရင်ဒါကဝက်လက်အေးပေါ့။ဒါကဝက်လက်အေး။ဒါလေးကဝက်လက်အေး။အာပြီးတော့ဒီမှာဝက်လက်အေးနဲ့ထည့်တဲ့ဆော့ပေါ့နော်။ပြီးတော့ဒါဆိုရင်ဒါအမဲစီမွေးဆက်။ပြီးတော့ဒီမှာခမင်းကျော်ပြောတာအမဲဆောင်ချက်ငရုတ်ချင်ပါတော့အပြင်မှာတော်တော်များသွားစားရလူတွေဆိုတော့ပြည့်နေချင်တယ်เนาะဒီအမဲသားရဲ့လေဒီဟာလေးဆိုရင်ဈေးရအရန်များတယ်ပေါ့เนาะအဲ့တော့အမဲသားချိန်တဲ့လူဒီလိုမျိုးဟာလေးချိန်တဲ့လူဆိုလို့ရှိရင်လည်းအဲဒီခင်းလေးလည်းရှိတယ်နောက်ခုကျတော့တရုတ်စာပုံစံမျိုးလေးတွေလည်းရှိရပါတော့ခင်းနေတယ်ဆိုလို့ရှိရင်ဒီဘက်မှာဆိုပဲပြားကိုအဆက်ချက်တဲ့ဟာလေးတွေလည်းရှိရဲ့အဲ့တော့အဆက်စားပြီးွားပြီဆိုလို့ရှိရင်အဲ့လိုမျိုးအချိုပဲပြန်စားလို့ရအောင်အချိုပဲလည်းအဆုံးရှိရဆိုတော့အခုလောလောဆယ်အဆက်နဲ့ချက်ထားတဲ့ခင်းလေးတွေလည်းစားဖြတ်ပြီးတော့ပြပေးမယ်နော်။ဒါဆိုရင်စီချွန်တုတ်ကူးချင်စက်ပေါ့နော်။ဒါကတော့ဘယ်လိုလဲဆိုတော့တုတ်ကူးလေးကိုအရင်ဆုံးအပေါ်ကနေနည်းနည်းလေးကြော်ထားတယ်။ကြော်ထားပြီးတော့မှသူကဟင်းကိုအဲ့လိုမြုပ်ကြီးလေးနဲ့ချက်ထားတာပေါ့နော်။အဲ့ဒါလေးကစားလို့တော့မယ်။ပြောမှအဲဒီဟာလေးကတော့ဆတ်တော့ဆိုင်ကြီးတွေမှာတော်တော်များရတဲ့ဒီပဲတောင်ရှည်ကိုလို့ဝတ်သားနဲ့လားဝတ်သားနဲ့လားမသိဘူးအဲဘူစားပဲစော်ပေါ့နော်အဲ့ဒါကြီးနဲ့ချော်ထားတဲ့ဥစ္စာလေးပြောမှဒီဟာကျတော့ဒါကရုံးမတည်ကြီးကိုမှအာရုံးမတည်ကြီးကို
พิ้งฉะทาเลยค่ะบ่เนาะยังไม่ดีจอบ่ถ้าจ้อรอวัตตากอปูจ้อนอกพี่ดอจีฮาก็จะตองมาพิ้งสิบ่เนาะมาจะตองมาพิ้งสิอ่ะมาจะตองมาสิจังว่าดิโมหาลีซาเนาะจะตองมาพิ้งสิดิโมหาลีซาเอနောက်ခုကကျတော့ဒါကအမဲလုံးလားဝတ်သားလုံးလားမသိတာအကျော်ပြီးတော့ဒီဟာကစက်တာငရုတ်ကြီးစင်ကောကျော်ပုံမှန်ဆိုတာဟင်းမချက်ဖြစ်တဲ့နေ့ဆိုလို့ရှိရင်အာသမင်းကျော်နဲ့ဒီဟာနဲ့လာယူစားတယ်ဒီဥပါကြိုက်တယ်အာကြိုက်တယ်ပြီးတော့နောက်ခုကကျတော့ဒါစက်တာကို60ပေါ့နော်ဒါ6 fan style ပေါ့အဲ့တော့ဒီဟာလေးလည်းစားလို့ကောင်းတယ်ငရုတ်ကြီးများလေးနဲ့ကျော်ထားဒါမှငရုတ်ကြီးကတော့များရဖြစ်တော့ဖယ်စားတာများတယ်ဒီမှာတော့ငရုတ်ကြီးကိုတစ်ခါလေးစားလို့ရှိရင်နည်းနည်းလေးကြီးကြိုက်ပြီးစားတယ်ပေါ့နော်မွေးလို့นั่นคือจ้ะดาก็วัดตะหนีแช่ปอเนาะวัดอหนีแช่ค่ะวัดอหนีแช่ป่ะดาก็ชินดาก็โหยวยลุยวยเปียวมาซ้าฉินเนี่ยพี่ทมิ้นซ้าฉินเนี่ยลูกอีนเนี่ยซ้าลุอย่างดาลุทาไปอ่ะดาก็จูฮินปอเนาะจูเนี่ยดาเนี่ยพี่จีงาเนี่ยล่ะไม่ถูกแต่ว่าวัดฉินไหนเนาะวัดฉินไหนเนี่ยดาจูฮูเนี่ยจ่อหาเลยค่ะปอเนาะแล้วจูฮูเนี่ยจ่อหาเลยค่ะยาดาส่วนประสุน60บ่ประสุนตัวแล้วอกางจิๆนี่ต้องทาไปเลยมาประสุน60นี่ก็มองอ่ะอายเปียวๆล่ะจะแทกกันเลยก่อนก็มาส่วนกระนั้นมาสละแช่ชื่ออะคัวจ้อรอตัวเนเนนี่แหละจ้ะซ่าได้เฉยสรอกระนั้นมาซ่าแช่ก็อะคัวเปลี่ยนแช่เนี่ยอะคือรอเสียนะว่ากระนั้นมาซ่าแช่ตัวกระนั้นกองนี้ดิดีมาแช่ท้าได้แล้วก็กระนั้นมาสละแช่กูซ่าขึ้นไปทีหาสุแล้วถ้าก็เป็นเลยจ้ะแต่พวกแบบเราเนี่ยขึ้นมาเนาะกระสุนนี้ชื่อมั้ยกระนั้นนี้ชื่อมั้ยนอกแค่ทุกจ้อรอดีมากงแช่ปอเนาะถ้ากงทีหาตัวใส่เก๋ทีหาตัวใส่เก๋မမလေးအမတရှူပေးပါလားဂျာဂုံးချက်ဒီဂုံးချက်ကလည်းဖားလို့ကောင်းတယ်ဒီဂုံးချက်ကလေဒီမှာဒီမှာအရေးကလည်းဆွဆွဲလေးဆိုတော့ဖားရတာလေအဲ့လိုခမင်းကျော်လေးပုံမှန်ဖြူးပြီးဖားလို့ရှင်ဒီအရင်ဖားလို့ကောင်းတာပဲဒါပေမဲ့လာတော့လိုင်းလို့ဆိုတော့မများတော့ခမင်းကျော်ပုံမှန်တော့ဖြူးပြီးတော့မစားကြတော့ဒီတိုင်းမစားကြတာများပါတယ်ဒီမှာတော့ဒါကိုခမင်းကျော်ပုံမှန်အဲ့လိုဖြူးပြီးတော့မစားဖြစ်တယ်ပေါ့နော်အဲ့တော့ဒါကဒါကဂုံးချက်ပြောဒါကျတော့ဝတ်တာတုတ်ထူပေါ့နော်ဝတ်တာတုတ်ထူစိတ်တဲ့လူတွေနေဆိုလို့ရှိရင်ဒါကဝတ်တာတုတ်ထူကတော်တော်များများစားလာစားတဲ့လာစားတယ်ဒီမှာဆိုရင်ဒါတို့ဒီမှာဝတ်ဝမ်လို့အောင်ကအဲ့လိုမျိုးလေးလည်းစားတယ်ဒီမှာအတုံးလေးတွေအကြီးကြီးပေါ့နော်ပြောဝတ်တာတုတ်ထူကအပြင်မှာတော့စားလို့ရှိရင်လည်းဟိုလစ်မစ်နဲ့စားဖြစ်တယ်လေနော်ဒီမှာကျတော့ဝတ်တာတုတ်ထူကဒါကဟိုပါပြီးသားဆိုတော့ချက်ပြီးပတ်စံပေးကြလည်းမလို့ရောအဲ့တော့ဒီဘက်ကတူကောင်းတယ်ပြောမှအဲ့လိုအဆက်တက်တဲ့လူတွေအနေနဲ့ဆိုလို့ရှိရင်တော့ဒါကဘဲကောင်းနဲ့ဒီဘဲချီတော့ကလေးပေါ့နော်ဒါကတော့အဲ့လိုဆက်ဆက်ကလေးစားတဲ့လူတွေအတွက်ဒါဘဲကောင်းရှိရဲ့ပြောမှဘဲအဲ့ဒီဘဲချီတော့ကလေးရှိရဲ့ဒီဟာအရင်စားလို့ကောင်းတယ်သူကလေဒီဟာကဘယ်လိုစားလဲဆိုတော့တချို့ကတော့စားတက်လောက်စားတက်လောက်တော့မသိဘူးကြာဒီမှာဒီဘဲအုံနောက်ကလေးရလဲစားလို့ကောင်းတယ်အဲ့ဒီမျိုးလေးစားအဲ့တော့ဒါကဆိုင်အာ၄ကောင်းလောက်ကုန်တယ်။အာ၄ကောင်းမဟုတ်ဘူးကွာ၅ကောင်းပေါ့၅ကောင်းဆိုတာနှစ်ဖက်ချမ်းထားတာဆိုပြောမှကိုကအဲ့လိုဖော့ဖော့စားချင်တဲ့လူတွေပေါ့နော်အထူးသဖြင့်ဆိုလို့ရှိရင်အသက်နည်းနည်းကြီးတဲ့လူတွေအဲ့လိုနည်းနည်းမနှက်ခင်ဖက်သေးလာရဲဆိုလို့ရှိရင်ဒီမှာဟိုဒင်းဆန်းလေးရှိရဲတခါတည်းဒီမှာပေါင်းထားပြည့်ရဲ့ဖြစ်တဲ့ကြောင့်မလို့ဒင်းဆန်းဆိုလည်းပူပူလေးတွေပေါ့နော်အခုကြာကတော့အာဒင်းဆန်းတန်းပေါ့နော်ဒင်းဆန်းကအမျိုးစားတွေကအများကြီးရတယ်အဲ့ဒါပြပေးမယ်ဒီစမ်းဆိုရင်အခုဘာတွေရလဲဆိုလို့ရှိရင်အဲ့ပေါ့နော်အဲ့ဒါအဲထဲမှာမာဒီအနောက်မှာဆိုရင်ဒီကတော့ဒီဂျင်းစမ်းလေးလည်းလာပြီးတော့မှယူလို့ရပါတယ်အခုကဒါဂျင်းစမ်းပေါင်းထားတဲ့အချိန်ပေါ့နော်ဒီကဒီဟာလေးစားဖြစ်တယ်ဒါကနိုင်လွန်လေးနဲ့လှုပ်ထားတဲ့ဥစ္စာပေါ့အဲ့တော့ဂျင်းစမ်းဆိုအေးအေးစားရတာစားလို့မကောင်းဆိုတော့ဒါမှာကနွေနွေလေးနဲ့ပူပူနွေလေးနဲ့စားလို့ကောင်းအောင်လို့တခါတည်းဒီမှာပေါင်းထားသေးတယ်ပြောတာဆိုလို့ရှိရင်အကျော်တန်းပေါ့နော်အကျော်တန်းကအကျော်လေးတွေဆိုလို့ရှိရင်လည်းဒီမှာစထားပေးတယ်ပေါ့နော်ဒါကတော့ OKG OKG ကလာတိုက်တယ် OKG တိုက်တယ်ပြောကွာအဲ့လိုအစားစားပြီးတော့မှလို့စံပြုတ်ကလေးဖြည်းဖြည်းအဲ့လိုကလေးရှင်းအောင်တောက်ချင်တဲ့လူတွေနဲ့ဆိုလို့ရှိရင်လည်း
ဒီဘက်မှာစံပြုတ်ရှိတယ်ပေါ့နော်စံပြုတ်ကိုလည်းဒီမှာနွေးဟားပေးတယ်နွေးနွေးလေးဖူးဖူးနွေးနွေးလေးပေါ့နော်ပြီးကြတော့ဒီမှာကစက်သားထည့်လို့ရတယ်ဆေးပဲဥထည့်လို့ရတယ်အာဟိုအီချာကွေးထည့်လို့ရတယ်အာဒါကတော့ဂျင်းဆန်းနဲ့စံပြုတ်ထားတဲ့နေရာပေါ့နော်နောက်ထပ်တစ်ခုကျတော့ဒီမှာတို့အဲ့လိုအကျော်ကြီးတိုက်တဲ့လူတွေပေါ့နော်အကျော်ကြီးတိုက်တဲ့လူတွေအတွက်ဆိုလို့ရှိရင်အာဘာရှိလဲဆိုရင်ကျွန်တော်တို့ဒီခါမှာတော်တော်များများစိတ်ကြရဲသုံးချံပူရာကြော်လေးရှိတယ်အာလူကြော်လေးရှိတယ်စက်တောင်ပံကြော်လေးရှိတယ်ပေါ့နော်အဲ့တော့အခုဒီဘက်ချမ်းမှာဆိုရင်ဒီဘက်ချမ်းမှာဆိုရင်ဒါစက်တောင်ပံကြော်ပေါ့ဒါစက်တောင်ပံကြော်ရှိတယ်ပြကြရင်စက်ကြော်ကြော်ရှိတယ်ပြီးတော့မှဒီမှာစက်ပါလုံးကြော်ရှိတယ်အာနောက်ထပ်ဒီလိုမျိုးဟိုဝက်ယိုဝက်ကနေပတ်သက်တာဆိုရင်ဒီမှာဝက်မျိုးကြော်ချွတ်ကြော်ပေါ့နော်အဲ့ဒါရှိရဲပြကြရင်ဒီမှာငါးထပ်တာချွတ်ကျော်ရှိတယ်ပြောမှခတ်တုတ်ကျော်ပေါ့နော်ဝက်နဲ့ကျော်ထားတဲ့ဝက်သားနဲ့ကျော်ထားတဲ့ခတ်တုတ်ကျော်ရှိရဲဒီခတ်တုတ်ကျော်ကလည်းတော်လေးလူကြိုက်များတယ်ပေါ့နော်ဒီမှာတော့သူတို့နဲ့တို့ပြီးစားတဲ့အချင်းကိုဒီမှာတရားပေးရဟိုမှာတော့ဆက်ဆံမလို့ပေါ့နော်နောက်ထပ်တစ်ခုကျတော့ဒီဝက်ခောက်ကျော်တဲ့လူတွေဆိုလို့ရှိရင်လည်းဒီမှာဝက်ခောက်ကျော်ရှိတယ်ပြောမှဒီမှာမာလာဝက်သားလုံးရှိတယ်အာပြောမှဒါဖတ်တုတ်ကျော်ပေါ့နော်ဒါကတော့ချက်သားနဲ့ကျော်ထားတဲ့ဖတ်တုတ်ကျော်အဲ့လိုရှိရယ်ပြောမှာကလေးတွေလည်းစိတ်ဓာတ်များတဲ့ဟာပေါ့နော်ပဇွန်တန်ပူရာကျော်ရှိရယ်ပဇွန်တန်ပူရာကျော်တော့ကျော်တာအမျိုးမျိုးရှိရယ်ပေါ့နော်ဒါပေမဲ့ဒီသားတို့ကကျော်တော့ဒီသားလည်းစိတ်တယ်ပြီးတော့ဒီမျိုးကျော်တဲ့ဟာပို့ပြီးတော့စားလို့လည်းကောင်းတယ်အကုန်ချတော့နည်းနည်းပုံများတယ်ဆိုတော့ဒါပေမဲ့ဒီသားတို့ကဒီမျိုးကျော်တဲ့ဟာလေးတော့မှာပြည့်ရယ်ပေါ့နော်ဒါလိုဟိုဘယ်လိုပြောမလဲအရင်နဲ့နှစ်ပြီးတော့တာမျိုးမဟုတ်ပဲနဲ့အပေါ်ကနေအဲ့လိုအချွတ်ချွတ်ကလေးတက်ပြီးကျော်တဲ့ဟာမျိုးပေါ့နော်နောက်ခါကျတော့ငါးသားချောင်းကျော်ရှိရယ်ဒါကတော့ငါးသားချောင်းကျော်ပေါ့နော်ပြောမှအဲဆော်လမွန်စားခြင်းတဲ့လူတွေတက်ဆိုလို့ရှင်ဆော်လမွန်ဘိုက်တာကျော်ပေါ့ဒီဟာလေးလည်းတော်တော်လေးစားလို့ကောင်းတယ်ပေါ့နော်အဲ့တော့ဒါတို့ဒီဖက်မှာဆိုရင်ဒါတို့အပေါ်ဟော့ပေါ့နဲ့စားတဲ့ဟော့ပေါ့တန်းရောက်ပြီပေါ့နော်အဲ့တော့ဒါအရင်ဆုံးစားဖို့ဟော့ပေါ့ကလေးအသားလေးနည်းနည်းယူပါမယ်ရှင်အဲ့တော့အပေါ်ကနော်လေနော်လေရမောက်ခုပေါ့မောက်ဒီပါလိုက်ကျွဲ့နေတော့ဒီမှာဆိုရင်အမဲဥချမ်းရှိတယ်ဒီမှာအမဲဥချမ်းပေါ့နော်ဒါအမဲဥချမ်းရှိတယ်ဒါအမဲပဆိုးချမ်းရှိတယ်အာပြောမှအမဲဆောင်ထက်အမြင်ဆိုတဲ့ဟာလေးရှိတယ်ပြောမှဒါအမဲဆောင်ထက်ရွက်အမဲဆိုတာရှိတယ်စားတော့ဆိုင်အဲ့လိုပေါ့ဘူပေးမဟုတ်ပဲနဲ့အလကစားတဲ့ဆိုင်တွေမှာဆိုရင်ဒီလိုမျိုးဟာလေးတွေကဒါကဈေးတော်များတဲ့အစားတောက်တွေပေါ့နော်ဒီအဲ့ဒီဟာတွေကဒါဈေးများတဲ့အဲ့လိုဆိုတော့ဒီဟာလေးလာရင်မများစားဒါတော့အမဲပြောအမဲငပြောညာတဲ့ဒီဟာဒါကတော့အမဲပိုက်ကျော်ဒါအမဲစောင်းထက်ပိုက်တာဒါဆိုရင်အမဲရှာပြီးတော့မှဒါကချက်တဲ့အမြစ်တွေရှိမယ်ပြကြရင်ဝက်ချင်းနိုင်လေးရှိမယ်ဒါဝက်အာကောင်လေးရှိမယ်ပြီးတော့မှဝက်ရဲ့ဒီအုံနောက်တွေပါကြီးလည်းရှိရယ်ပေါ့နော်နောက်တစ်ခုကကျတော့ဒီမှာဝက်တဲတွေရှိတယ်အာဒီမှာဝက်ဥမကြီးဝက်နှလုံးဝက်ကြောက်ကဲဒါတော့ဝက်ကအမဲသားတွေဝက်သားတွေကတော့ဒါတော်တော်များများဒီမှာစုံတယ်ပြောတာဆိုလို့ရှိရင်ဒါဘဲဥပေါ့နော်ဘဲဥကတော့ဒီသာကြိတ်တယ်အဲ့တော့ဒီသာယူထားလိုက်မယ်ဒါကဟိုဟာအမ်ခြေလေးချောင်းကရှောင်ထားတဲ့အခါကျတော့ဝက်သားနဲ့အမဲသားတော့ဒါမစောင်းဒီမှာအခုဒီသာကဘဲသွေးခဲဒီတစ်ခုယူထားတယ်ဒီမှာဒီမှာဆိုရင်ချက်ဖေးကွန်ဒီမှာချက်ပေကိုရှိတယ်ပြောမှာဘဲရင်အောင်ရှိတယ်ဒါဆိုလို့ရှိရင်ဒါဘဲရင်အောင်ပေါ့နော်ဘဲရင်အောင်ရှိတယ်ပြောဒါကစိတ်သားလည်းရှိတယ်ဒါကချက်သားပေါ့နော်ချက်သားချက်သားထဲမှာချက်သားရှိရယ်ချက်မဲသားရှိရယ်ချက်စင်သားရှိတယ်ပေါ့နော်ပြောချက်ပေကိုရှိရယ်ပေါ့အဲ့တော့ဟိုခြေလေးချောင်းမစားတဲ့လူတွေအနေနဲ့ဆိုလို့ရှိရင်လည်းဒီမှာရေးချက်စရာကအသားကပီလေဇာမဟုတ်ပဲနဲ့လည်းဒါတော်တော်များများရှိရယ်ပေါ့နော်ဒါကတော့ဒီသားတို့ဟိုများတော့ဖြစ်စေကြတဲ့ချက်မဲပေါ့အချမ်းမဲပါရှင်ပြီးတော့ဆပါဝိုင်းပါဝိုင်းနော်ပြီးတော့မှဒီမှာချက်စင်သားယူမယ်ချက်စင်သားထိုက်တယ်ချက်မဲကနောက်ထပ်ထိုက်ယူမယ်ပြီးကြတော့ဒီမှာယုံသားလည်းရှိရပေါ့နော်ယုံသားလည်းရှိတယ်ပြီးတော့အမဲမိုးခုတ်သားရှိတယ်ပြီးတော့အမဲကုတ်သားရှိတယ်အမဲလုံးချက်သားရှိတယ်ဝက်သားရှိတယ်ဝက်သားနဲ့ဆိုင်တဲ့ဟာတွေပေါ့အသုံးထက်တာတွေအများကြီးရှိအရင်တော့တကဝက်သားစားတဲ့ချိန်တော့ဆိုတော့ဒီဝက်သုံးထက်တာကိုအဲ့လိုပြုတ်ပြီးတော့မှအချက်ဥလေးနဲ့အဲ့လိုမျိုးတို့ပြီးစားတာကြိုက်တယ်ပေါ့နော်ဒါက
วัตตาเนี่ยอเมดาเนี่ยไอ้อย่างที่พัชชาหมดเนาะที่ซีฟู้ดใช้ได้หรืออันนี้เนี่ยဆိုလို့ရှင်လဲซีฟู้ดแค่มาဆိုရင်ဒီမှာပေါ့နာနာလိုင်းခူးပေါ့เนาะဒါကခွာရစားရအလွယ်အောင်ဆိုပြောမှကျွန်တော်တို့ကတခါလဲထုတ်ပေးလိုက်တာအဲ့တော့ဒါပြုတ်ပြီးပြီဆိုတခါလဲစားရအောင်မယ်အခွန်နေပါလေအဲ့ဒီဟာထုတ်ရခက်တယ်ဆိုတော့လောက်ဆံမလို့တော့ပေါ့เนาะဒါကကြောတော့ဂုံးရက်တောင်ပေါ့เนาะဒါဂုံးရက်တောင်အဲ့ဒါလေးရှိရယ်ပြောမှာဒီဟာကကြောတော့ဂုံးရှည်ပေါ့နော်အဲဂုံးရှည်ရှိရယ်နောက်တစ်ခုဒီကတော့ဒီဟာလေးကြိုက်တယ်ဒီဟာဂုံးကြားတယ်အဲ့ဒါကြိုက်တယ်ဒီနှစ်ခုကဒီနှစ်ခုကအရသာကဒီကောင်နဲ့ဒီဟာနဲ့အရသာကဟိုနည်းနည်းလေးကွာတယ်ဒီကတော့ဒီဟာပိုကြိုက်တယ်တချို့ရတော့ဒီဟာကြိုက်တယ်ပေါ့နော်ဒါကတော့ဒီကရောက်လာပြီဆိုလို့ရှိရင်အများအား၅ပွဲလောက်ကိုယူပြီးတော့မှစားတယ်နောက်တစ်ခုကတော့ဒီမှာကမမီလာကုံလားမဟုတ်ပါဘူးဒါ black marcel ပေါ့နော်အဲ့ဒါ black marcel လေးလည်းရှိတယ်ဒါ black marcel ပေါ့နော်ဒါ black marcel ရှိတယ်နောက်ပြီးတော့ဒါက salmon 5ပေါ့နော်ဒါ salmon 5နဲ့ပတ်သက်တာဆိုလို့ရှိရင်ဒါပြုတ်ပြီးတော့မှစားလို့ကောင်းတယ်ကြာကြာမလို့ဒါသပွဲဥထားလိုက်မယ်ပြကြတော့ဒါ5កောင်းပေါ့เนาะ5កောင်းတက်တက်လူနေရယ်ဆိုလို့ရှင်5កောင်းလည်းရှိရယ်ပြောမှာဒီဒီ5လေးလည်းရှိရယ်ဒိုရီပေါ့เนาะဒီဒိုရီ5လည်းရှိရယ်နောက်ထပ်ဒီမှာဆိုကင်းမွန်လေးလည်းရှိရယ်ကင်းမွန်ကတော်တော်စုံစုံလေးထားထားတယ်ဒီမှာပြီးတော့ရေခူလည်းရှိရယ်ရေပဝဲလည်းရှိရယ်ရေခူရယ်ရေပဝဲရယ်ရေခူနဲ့ရေပဝဲတစ်ခုထားလိုက်ဒီရှိရေပဝဲရှိတယ်ပြကြရယ်ကာကရေပွဲလက်ပေါ့နော်အဲ့ဒါကပြုတ်ပွားလို့ရှိဆိုအဲ့လိုချီလီချီလီလေးနဲ့စားလို့ကောင်းတယ်ဒါပေမဲ့တင်းတင်းကြာတော့မစားတော့ဒီမှာဒီပီချင်းကအပွင့်လဲစားလို့ကောင်းတယ်ပီချင်းကအပွင့်လဲစားလို့ကောင်းတယ်ဒီကြရင်ဒီမှာဆိုလို့ရှိရင်ပီချင်းကဥပေါ့နော်ဒီပီချင်းကဥရှိတယ်ပြီးတော့ဒါကပီချင်းကအသေးလေးတွေပေါ့နော်အဲ့ဒါမျိုးလေးရှိတယ်ပြီးတော့ဒါပဇွန်ပေါ့နော်ပဇွန်ဆိုလို့ရှိရင်လည်းအဲ့လိုပဇွန်ကြားရဲ့ရေချိုပဇွန်ရဲ့အဲ့လိုမျိုးလေးခဲထားပေးတယ်ပေါ့နော်အဲ့တော့ဟိုဟာဒါကတော့အဲ့လိုဥများတဲ့ဟာလေးတွေတော့ရွေးပြီးစားအဲ့မှာဆိုဥကမဥမြများလေးနဲ့ပေါ့နော်ပစုံပေါ့အဲ့တော့ဒါကနဲ့ကောင်းလာရယ်နောက်ပြီးတော့ဒီပစုံကြားရယ်အပြည့်ဒီမှာဆိုရင်ကနန်းနေရှိရယ်ပေါ့နော်ကနန်းကလည်းမျိုးရှိရယ်ပန်းကနန်းရှိတယ်ကြာရင်ဒီဒီလိုမျိုးပေါ့နော်တဲကနန်းပုံစံမျိုးပေါ့အဲ့ဒါမျိုးလေးရှိရယ်နောက်ထပ်ဆိုလို့ရှိရင်ဒါတို့ဒီမှာအရွက်နဲ့ပတ်သက်တဲ့ဟာဆိုလို့ရှိရင်လည်းဒီဟာလေးကတော့စားလို့ရှိရင်အဲ့လို1မိနစ်ဟိုစက္ကန့်10စက္ကန့်လောက်ပဲအဲ့လိုညစ်ပြီးတော့မှစားရဲဟာပေါ့နော်အဲ့တော့ဒီဟာဒါလေးတစ်ပွဲယူထားမယ်ပြီးတော့ဒီမိုလေးလည်းစားလို့ကောင်းတယ်ဒါကတော့ဒီမိုလေးကြိုက်တယ်အဲ့ဒီမိုလေးတစ်ခုယူထားမယ်နောက်တစ်ခုကတော့ဒီမှာပေါ့ဒီဟာပေါ့ဒီအမ်ဝါကတော့ဒီဟာကြိုက်တယ်ဒီဟာအရှင်နဲ့တို့ဆိုင်တို့စားလို့ကောင်းတယ်ဆိုတော့ပြောမှာအရွက်တွေကြိုက်တဲ့လူတွေအနေနဲ့ဆိုလို့ရှိရင်လည်းဒီမှာကအရွက်တွေပန်းစိမ့်ရှိတယ်ရွှေပဲရွက်ရှိတယ်၊ဟင်းနွံ့ရွက်ရှိတယ်။အပြောမှဒီမှာကဟိုမုံရင်းဖြူတွေ၊ဆက်လက်တွေအပြောမှနောက်ထပ်ဟိုစမုံစပါးရွက်တွေအများကြီးရှိတယ်။ဒီစမုံစပါးရွက်ကလည်းတော်တော်လေးစားလို့ကောင်းတယ်ပေါ့နော်။အဲ့တော့အရွက်တွေကိုလည်းကျွန်တော်တို့ကလက်လက်ဆက်ဆက်ကလေးဖြစ်အောင်လို့ကျွန်တော်တို့ဆိုနူးညံ့တဲ့ဟာလေးတွေကိုပဲရွေးပြီးတော့မှဒီကောင်တင်ထားပေးရပေါ့နော်။နောက်ထပ်ချက်ဥပြုတ်ပြီးစားတဲ့လူတွေတိုက်တဲ့လူတွေအနေနဲ့ဒီမှာချက်ဥထားထားပေးတယ်။ငုံဥရှိတယ်။ပြပဲလုံး6ရှိရပြပြ6ရှိရဒါကတော့ပန်းပွင့်ဝါဒါတွေကတော့ဒါ vegetable အတန်းပေါ့နော်အဲ့တော့ဒီအပေါ်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ရေးထားပေးရပေါ့ကိုကပဲအတန်းမှာပါရှိလဲဆိုတော့မသိဘူးဆိုလို့ရှိရင်ဒီအပေါ်မှာကျွန်တော်တို့ဟိုတိုက်တယ်လေးရေးထားပေးရရှိရပေါ့နော်ဒါကတော့ meat ball တွေကဒီဘက်အချက်မှာရှိရဆိုတော့ meat ball တွေဒါကခဏနေကြာပြမယ်ဒီမှာကဝါဥပဲပြကြရင်းကြီးပြကျွတ်နှရွက်ဒီမှာပေါ့နော်ဟိုအဲ့လိုဒီလိုမျိုးလေးထည့်စားရတဲ့တဲ့လူတွေအနေနဲ့ဆိုလို့ရှိရင်လည်းဒီဟာလေးထည့်စားရင်ကောင်းတယ်ဒါလေးတွေကတော့ပြုတ်တဲ့ဟာအကြိုက်နည်းနည်းလေးကြာတယ်အဲ့ဒါမှအီးအီးလေးဖြစ်သွားမှဆိုတော့ပြုတ်တဲ့ခါကျတော့နည်းနည်းကြာလေးပြုတ်ပေးရတယ်ပေါ့နော်ဒီမှာကြောက်ပွင့်နေရှိရယ်ပဲကြဆန်နေရှိရယ်ပြီးတော့ဒီဟာလေးကတော့ကြာဆွဲပေါ့နော်ဟော့ပေါ်နေကတော့ကြာဆွဲလိုက်တယ်ဆိုတော့ဒီမှာဒီဘွဲကြီးထားလိုက်ဒီဘွဲကြီးထားလိုက်မယ်ပြတော့ဒီမှာဆိုရင်အာလူကစုံဦးပြတော့မှဒီလိုမျိုးထည့်တာထည့်တဲ့လူတွေအတွက်ဒီမှာအတီးရွက်အစုံပေါ့နော်ဒါကတော့ baby ပုံလေးရှိရယ်ပြတော့ခောက်ဆွဲတိတ်တက်တဲ့လူဆိုလို့ရှိရင်ခောက်ဆွဲစားလို့ရအောင်လို့ခောက်ဆွဲ၆ကလေးလည်းထည့်ထားပေးရယ်နောက်တစ်ခုကျတော့ဒီမှာတို့ဒီက meat ball ပေါ့နော် meat ball လေးတွေအဲ့လိုမျိုး sausage မ
လေးရေဒီဖက်အတန်းမှာရှိရပေါ့ဒီ sausage ကတော့အထဲမှာသွား cheese ပါတယ်အဲ့လိုဆိုတော့ cheese လေးနဲ့အီးအီးလေးနဲ့အဲ့လိုစားရစောင်းနေအာဒါကတော့ sausage တွေရောကနန်းချောင်းတွေရောဒါအကုန်လုံးကဒီလိုမျိုးဟာထားတဲ့နေရာပေါ့နော်ဒါကတော့စားလို့ရှိရင်ဒီဟာလေးစားရများတယ်ဒီလိုမျိုးဖတ်ထုတ်ပေါ့ပစုံဖတ်ထုတ်ပေါ့အဲ့ဒါလေးစားရများတယ်ပြီးတော့ဒီဟာလေးလည်းကောင်းတယ်ဒါ cheese cheese လုံးပေါ့နော်ဒီ cheese လုံးလေးလည်းကောင်းတယ်အချစ်လုံးလည်းကောင်းတယ်။တော့အထဲမှာ cheese ကလေးပါတယ်ပေါ့နော်။ပတာရီကတော့ငါးဥလေးပါတယ်အထဲမှာ။ဒီဟာဆိုလဲအထဲမှာဥလေးပါတယ်ပေါ့နော်။ဒါလေးတွေကတော့အကုန်လုံးကတော့အဲ့လိုမျိုးအသားလုံးလေးတွေပေါ့နော်။အဲ့တော့ဒီစားတို့အရင်ဆုံးနည်းနည်းသွားစားလိုက်မယ်နော်။ว่าพี่เห็นนี่โคลาเล็กๆอยู่ดิเนาะเออถ้าตะจาก็แน่ๆเลยไปซ้ําแม้สรแล้วถ้าแน่ๆเลยไปอีกอยู่ล่ะเลยป่ะเนาะเออชิ้นใหญ่เลี้ยวอย่างงั้นลงมาสุสุปักเล็กขึ้นล่ะพี่สรแล้วเฉยจ้ามาตะจาเราก็ปยกได้ขาจ้ะปูไปแล้วมาอย่าล่ะกางเลยป่ะเนาะเออหึยิกแค่แท้มั้ยအဲ့တော့အခုတနာကိုမေးချင်တာရှိရဆိုလို့ရှင်မေးလို့ရပါတယ်ဟောအဲကွန်လို့ရဲအကွန်ရမ်းပုံနေဒီမှာဆိုရင်ဒီမှာတို့အာမွေးနေ့ပွဲလာလို့ချင်တဲ့လူတွေအနေနဲ့ဆိုလို့ရှင်လဲမွေးနေ့ပွဲလုပ်လို့ရရတယ်ပေါ့နော်အာဒီဘေးရအခန်းနေဆိုလို့ရှင်10ရောက်အခန်းတစ်ခန်းစီအဲ့လိုမျိုးလွတ်တယ်ပေါ့နော်အာဒီအခန်းကတော့ဒီကအခုယူထားတဲ့အခန်းကတော့10ရောက်ခန်းပေါ့နော်ပြောမှာအယောက်20အခန်းလည်းရှိရယ်ဒီလို10ရောက်ခန်းကိုပဲ9ခန်း6ခန်းလောက်လည်းရှိရယ်ပြီးတော့ကျွန်တော်တို့ဒီ VIP ခန်းနေရာကျတော့အခန်းဖွင့်လိုက်မယ်ဆိုလို့ရှိရင်တစ်ခန်းနဲ့တစ်ခန်းဖွင့်လိုက်မယ်ဆိုလို့ရှိရင်တို့အလိုအဲတစ်ခုနဲ့တစ်ခုဆက်သွားရယ်ပေါ့နော်အဲ့တော့ကြောင့်မလို့မွေးနေ့ပဲလှုပ်ချင်တဲ့လူတွေအနေနဲ့ဆိုလို့ရှိရင်အယောက်50 60လောက်ပဲလှုပ်ချင်တယ်ဒါပေမဲ့တခြားလူတွေနဲ့လည်းအလိုအတူတူဟိုမထိုင်ခြင်းဘူးတတိတတန်လေးထိုင်ခြင်းနဲ့ဆိုလို့ရှိရင်လည်း DVIP ခန်းနေကိုကျွန်တော်တို့ဖွင့်ပြီးတော့မှမွေးနေ့ပွဲလေးလုပ်လို့ရတယ်ပြောမှမင်းညာဆောင်အနေနဲ့ပေါ့နော်ဟိုကိုယ့်ရဲ့လာတဲ့လူတွေကိုကျွေးချင်တယ်ဆိုလို့ရှိရင်လည်းပြန်ပြီး after party ပုံစံမျိုးအနေနဲ့လည်းထပ်ပြီးကျွေးချင်တယ်ဆိုလို့ရှိရင်လည်းဒီမှာလာပြီးကျွေးလို့ရတယ်ပေါ့နော်အဲ့တော့မေးချင်တာလေးရှိရဆိုလည်းမေးလို့ရပါတယ်ကင်းရရလေးပြုတ်လို့ရှင်ရင်လေလုံးဝအဲ့လိုလုံးဝအေးဟိုဟာပူပူလေးဖြစ်သွားပြီဆိုတဲ့အခါကျမှပြုတ်တာပို့ပြီးတော့မှပို့ပြီးတော့မှအရသာပို့ပြီးတော့ထွက်တယ်ပေါ့နော်ငါထောင်းတာလုံးဝကြာဒီမှာပဲထောင်းတော့လုံးဝပို့ပြီးတော့မှအဲ့လိုမျိုးဆိုပို့ပြီးအရသာထွက်တယ်အခါကောင်းမနေရမတက်လာမတက်လာတည်ရလားဩထွက်တယ်မရေတဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်အကြည့်တက်ကလေးတဲ့အဲ့တော့အခုတင်စားကြတော့များရောဖြစ်စားတာဆိုလို့ရှိရင်ဘာပဲစားတာများလဲဆိုလို့ရင်တင်စားကအဲဟိုဗောမာလာဟီးပဲစားတာများတယ်ပြောတင်စားရဲ့အမေကြတော့အဲ့လိုအဆက်တွေစိတ်ပြီးတော့မစားချင်တော့လေအဲ့လိုမျိုးဆိုလို့ရှိရင်တော့သူကလို့ကောလဂျင်ဟာလေးစားတာများတယ်ပေါ့နော်အဲဒီမှာဟီးကဟိုအများကြီးရှိတယ်တုံရန်ဟီးမျိုးလေအတုံရန်ဟီးလည်းရှိရပေါ့နော်အမလာဟင်းလည်းရှိရဲပြောမှအဲ့ကောလဂျင်ဟာလည်းရှိရဲတခါလေတချို့ရာကြတော့အရတာကိုတခါလေလာစားတဲ့အချိန်မှာအရတာကိုနှစ်ခုသုံးခုပေါ့နော်အဲ့လိုမျိုးအရသာနှမျိုးသုံးမျိုးစားချင်တဲ့လူအနေနဲ့ဆိုလို့ရှိရင်ဟင်းရည်ကိုအဲ့လိုနှမျိုးလဲမာလို့ရတယ်အဲ့လိုမျိုးနှမျိုးမာလို့ရတဲ့ဟာကကျတော့အလဲမှာအကန့်လေးပါတယ်ပေါ့နော်အဲ့တော့ကိုကအရန်ဆက်တဲ့ဟာလဲစားချင်တယ်မဆက်တဲ့ဟာလဲစားချင်တယ်ဆိုလို့ရှိရင်ကောလဂျင်လဲယူပြီးစားကြည့်ပကြိုင်မာလာလဲယူပြီးစားကြည့်ပေါ့နော်အဲ့တော့ဒီလိုနှချမ်းဆိုတာတခါတည်းနှစ်ပွဲနှမျိုးစားရတာပေါ့နော်အတန်နဲ့ဆီရယ်နော်စကားပြောလိုက်ရင်အဲ့တော့ဒါကတည်းကခဏလှုပ်ထားတဲ့အချင်းပေါ့နော်ခဏလှုပ်ထားတဲ့အချင်းအဲ့တော့အဲ့အချင်းကိုအခုဟင်းရည်ပုတ်ပတ်ကလေးစုနေပြီအဲ့အခုဟင်းရည်ပုတ်ပတ်ကလေးစုနေဟာကထည့်လိုက်ပြီအဲ့လိုမျိုးလေးထည့်တယ်ဒီမျိုးလေးထည့်ပြော့ဒါမှပေါ့ဒါဟင်းရည်ဒီလိုလေးထည့်ပြီးတော့မှဒီလိုလေးမှုပြီးတော့စားတယ်ပေါ့နော်အဲ့ခဏလေးကအသားကြီးချက်ရင်စားဖို့ဟင်းရည်အခုငါကအရင်ဆုံးစားချင်တဲ့ဟာကျတော့ဘာလဲဆိုတော့ဂုံးကဆိုတာအရန်ကြိုက်တယ်ဂုံးကအရန်ကြိုက်တယ်ဆိုတော့အရင်ဆုံးရအောင်အရင်ဆုံးစားမယ်ပေါ့နော်အဲ့တော့ဂုံးနေထဲမယ်ပြောမှဒီအမို့ဆိုရင်
เนเน่ลีไอ้หลูเปี่ยวๆเลยขึ้นตัวมาซ้าลูกก้าวเลยซอดาแอมโมอะยังแท้มั้ยแอมโมยังต้องแท้มั้ยอะตันอ่ะจ้าวจ้าวได้ล่ะอะจ้าวคือเล็กๆคู่อยู่ซ้ามาล่ะဒီမှာဒါဒီပြောင်းမှုပြောင်းမှုတွေကတော့အဲ့လိုချိုးလေးဖြစ်သွားအောင်ပေါ့နော်ပြောင်းမှုလေးတွေလည်းထည့်ထားလိုက်မယ်အဲ့ဒါလက်ကလေးနဲ့ပဲထည့်လိုက်တော့မယ်အဲ့တော့ပြောင်းမှုထည့်မယ်ပြီးကြရင်အာဘာထည့်မလဲဆိုရင်ဂုံးပေါ့နော်ဂုံးလေးတွေထည့်မယ်ဂုံးဒီဟာခဏနေမှာစမ်းမယ်ဂုံးပေါ့ဒီဂုံးကအရန်ကြိုက်တယ်ตัวยังปลุกตาจาวาลุษิยเนาะตู้เนี่ยอแท้อ่ะซ้าลุยะได้อตาดีหิ้งโอเนี่ยมาจั่นจั่นวาตะเตะบ่เนาะเออดีหานี้โออะยังเนาะดิสันย่ารอดาโรดิอะลองตะตอแลนเนี่ยมีแอจอกซาลันท่ามาชื่อแหละลานอ่ะแลตอลีลวยเลยบ่เนาะอะกูดาก็รอดาโรกงชีบ่อะดิกงชีแท้มั้ยအရင်ဆုံးဂုံးနဲ့အရင်ဆုံးစားမယ်ပကြမအသားလေးစားမယ်လို့ဟေးကိုလုံးဝစူနေအောင်ပြုတ်ပြီးမှပဲဒါသာထည့်တယ်ပေါ့နော်ဒါကတော့မို့အဖြူပေါ့အဲ့မို့အဖြူကလည်းပြုတ်လို့ရှိရင်ကြာကြာလေးပြုတ်မှသွားအီအီလေးနဲ့စားလीကောင်းလဲဆိုအရင်ဆုံးကြည့်ကောင်းလဲနည်းနည်းထည့်ထားလိုက်ဒါလည်းထည့်ထားလိုက်မယ်ပြောအရေပေါ်ဝဲကခဏနေမှစားမယ်အခုကောဂုံးရှိစားမယ်အကုန်းလေးတွေစားမယ်အကုန်းကြီးအရင်ဆုံးပြုတ်မယ်ဒီလာရဲ့အဖေကြတော့ဒီလာလို့ရှိရင်သူကဘာစားလဲဆိုရင်ဘာကြီးဂလန်းဂလန်းမဆလာချက်တာရဲ့အဲ့ဂလန်းမဆာချက်တဲ့ဟာကြီးစားတယ်ပြီးကြရင်ဘာဘဲကင်ကြီးစားတယ်ပြီးသွားဟော့ပော့ဆိုတော့တိတ်ပြီးတော့မှသူမစားဖြစ်တော့ပြောမှသူကလည်းအဲ့ဘဲကင်ကိုအလုံးဟာကိုဘဲကင်ပေါ့နော်ဒီလာခဏအဲ့မှာကောင်းတော့မှတော့မှလည်းဘဲကင်ကိုသူပို့ပြီးတော့ကြိုက်တယ်အဲ့တော့ तू อ่ะအဲ့လိုဘဲကင်တို့ဘာလို့စားဖို့တည်းတည်တက်လာတဲ့အချိန်မှာတခြားအဖေလည်းပါပါပေါ့နော်ဒါဂုံးလေးစတာအရင်ထည့်ပါလိမ့်မယ်အဲ့တော့ဒါကတခြားအခုထည့်ထားပြီဆိုတော့ခဏလေးစောင်းလိုက်မယ်ပြောမှကိုကအရန်ပေါ့နော်အဲ့လိုဟိုဗိုက်စားတဲ့အချိန်ကြီးဆိုလို့ရှိရင်ရင်ွေးစုတာနဲ့တခြားလဲစားလို့เนี่ยเนี่ยซ้าลงยาได้หาจรเอาบาแล้วสุอย่างที่อุษาบ่เนาะดาลีบ่ดาลีอ่ะจรเยนี้ปุ๊บสุแล้วเทโอ้ไอ้โหลงาสักกั้นหลอกไปแท่ไล่แท่ไล่บีบีสุรุษิงตัวตะคาเลยตะละမျိုးทุบไล่บ่เนาะทุบไล่บีบีสัวเนี่ยเฉินเนี่ยตู่ပြီးတော့มาตัวซ้าลงยาပြီးบ่เนาะเออถ้าสุอย่างตะคาคู่ขณะนี้เซ็นไว้ได้เฉยมายาวาပြီးบ่เนาะเอออะคู่ตะคาดีหานี้อุยังซ้ามั้ยအချင်းတော့တနာတိတ်ပြောစက်တာမကျွမ်းအဲ့တော့အချင်းစက်တာမကျွမ်းတဲ့လူအင်းနေလဲဆိုလဲဟိုဘက်မှာကဆော့ကအဲ့လိုစက်ထားပြီးသားဆော့တွေလည်းရှိရပေါ့နော်နိုင်ဆမ်းအဲ့တော့ဒါကဒီစားကပုံမှန်ဆိုလို့ရှင်လဲအမြဲတမ်းလည်းမတစ်ပတ်မှဆို၃ရက်လောက်ကတော့ဟော့ပော့ကိုလာပြီးတော့ဆင်းပြီးတော့စားဖြစ်တယ်။ဒီခါလေးကြာရင်တော့အော်ငါဟော့ပော့စားတာရက်နေနဲ့စနေမစားတော့ဘူးပေါ့နော်။အဲ့လိုမျိုးစဉ်းစားတာဒါပေမဲ့တကယ်တမ်းတော့လည်းစားရှင်တယ်။ပြန်ပြန်ပြောစားရှင်လာတယ်။အဲ့တော့ပြန်ပြန်ပြီးတော့အမြဲတမ်းလို့တစ်ပတ်မှဆိုရင်တော့၃ခေါက်လောက်ကတော့စားဖြစ်တယ်ပေါ့နော်။အဲ့တော့ဒါကคือส่วนนี้ดีกองเล่เนี่ยปลุกท่าอ่ะย่าดาเนี่ยเนเน่ดิที่เดิมมาวินมาพี่บ่ที่จ้ะတော့ဒီกองเล่เนี่ยโหตะนาเนเน่เล่ติจาปลุกท่ามั้ยไอ้ตัวเจ้าเมื่อตะนาอะกูดูดิก็จัดตาโหอะอย่างซ้องปลุกจัดตายืนปลุกมั้ย
สตาเย็นเปียงแมงสตาเปียงแมงเทมาคณะดูลาอยู่ลาได้ดีดีฮาลีบ่เนาะมอลาอุเชนลีบ่อะไรลีซ่าแมงมอลาอุเชนลีก็ชอบเลยดีฮาใจโลดที่ซาเป็นไงจริงจังสุดดีฮาใจโลคณะคณะลาป้าป้าป้าใจสมแล้วตุ้มเดียวมอลาอุเชนใจสมเนี่ยဟုတ်တာတော့ဒီစားထည့်လိုက်တဲ့ဥစ္စာတော့ချက်စင်တာပေါ့နော်ဟိုဒီချက်စင်တာလေးတွေကြတော့ညီစားတို့ဟိုခဏလေးပဲပြုတ်ဖို့လိုတယ်ဥစ္စာမျိုးအခုစားလို့ရပြီပေါ့နော်ဒီမှာก็จะสงบพี่เซียงก็จะลาลูกศิษย์เนี่ยแล้วพี่ก็โอ้โหอเผ่ดิมิตาสุริปะเนาะอะไรเงี้ยลาลามาเลยเปียกงนี่กล้วยดิบายแล้วลาลามาเลยปะเนาะแล้วก็เนี่ยปูลาเนาะตัวก็ซื้อเลยก็มาหาไอ้พวกโอ้แล้วแล้วแค่ซาลูกเอาเนี่ยหาซื้อแล้วแค่ซาลูกเอาเนี่ยหาดิเบ้อุปดิเบ้อุเลยซาลูกเอาเนี่ยก็เนเน่เลยปลุกไปแล้วชื่อตัวย่าได้เฉยวงเนเน่တော့ตติเลยทาอะยังจ่าไว้เลยตัวเนเน่นี่มาวาตะเป๋ไอ้รู้สึกเดอุเลยได้ซ้าลูกกองเนี่ยตกได้เฉยจ้าลูกสิยาไม่ยาတော့ตะเฉยตติเลยทาไปจีปอเนาะอะแล้วตินาก็ฮอปปอซ่าได้ဆိုလို့ရှင်ไบซ่าได้เฉยဆိုလို့ရှင်ไอ้รู้ทะมิ้นจ่อเลียวเนเน่เลยเว้ยนึกลงตรงซ่าหลอกไปอิงซ้องซ่าได้ซ่าพี่พี่ဆိုว่าจ้ามาဒီ hop up ကိုပြုတ်ပြီးတော့မှအဲ့လိုကိုမြန်မြန်စားလို့ရတဲ့ဟာလေးတွေကိုရင်းမွေးစုလာပြီးဆိုတာနဲ့တခါတည်းထည့်လိုက်တယ်ထည့်ပြီးတော့မှအဲ့လိုမျိုးစားရတယ်ပေါ့နော်အဲ့တော့မြန်မြန်ပြုတ်ရမယ့်ထဲမှာဆိုဒီကြာဆွဲတွေလည်းပါတယ်အဲ့တော့အခုတင်စားရတဲ့ငုံလေးတွေဂုံလေးတွေရတော့ရပြီအဲ့တော့အဲ့ဒီဂုံလေးတွေကိုဒီခွက်ထဲမှာထည့်လိုက်กองนี้ได้ยาบีโอ้คิดไม่ออกอันดาลิปะไปพอละนี่ก็ปะไปพอละมาตากะกုံးนี่อิงซ้ามั้ยทีนี้โหว่าเน่าส่งปีได้เฉยมาเว้ยตอกมั้ยมาตะมาส่งนี่ตากะกုံးชีกုံးชีก็แค่หยอดตัวဒီအမဲဥလေးတွေရတော့မရသေးဘူးပြန်ထည့်ထားမယ်။နောက်တစ်ခုမှာဂုံးဂုံးရှိဟာဒီဂုံးရှိဒီမှာအမိုးလည်းဒီအနေလေးစစားလို့ကောင်းတယ်။အဲ့တော့ဂုံးလေးတွေရှိတယ်အထက်မှာစားရောမရသေးဘူး။မဂုံးရှိคงชื่อหาดีป่ะเนาะเดี๋ยวอะคุบาแท้มั้ยเลยส่วนตะดาก็ปะซวนแท้มั้ยปะซวนแท้มั้ยปะซวนว่าตะมาอกาวอ่ะจิจิอุเมียๆนี่แหละอะไรอยู่ล่ะเนี่ยอกาวจิจิอุเมียๆนี่แหละอะไรแท้ทํานะตะมาเลย
ုတ်ချင်ထဲနေနောက်တစ်ခုကျတော့ဒါတို့ဒီမှာကြက်မဲလေးရှိတယ်အဲကြက်မဲအရန်ကြိုက်တယ်အရန်ကြိုက်တော့ကြက်မဲထည့်ထားမယ်ခင်းရအားလုံးပြုတ်သွားပြုတ်ပြီးသွားပြီဆိုတော့အခြေစားမှာသူ့ရဲ့အချို့သက်တွေကထဲဝင်သွားတဲ့အခြေစားမှာတောက်တာပူပြီးစားလို့ကောင်းတယ်ပေါ့နော်အာဒါကဘဲတွေးဘဲတွေးထည့်မယ်ဘဲတွေးထည့်မယ်ဟုတ်ဒီဟာလေးတွေအရင်ဆုံးထည့်ထားလိုက်မယ်နောက်ထပ်ပြီးကြမှာဒီဟာလေးပြီးပြီဆိုခါကြမှာတခြားအပြန်ပြီးထည့်မယ်မဟုတ်လို့ရှင်ကြာွားလို့ရှင်အသားတွေအရလို့မာွားတာမျိုးအချက်လွန်သွားတာမျိုးဆိုလို့ရှင်စားရတာအာရတာကိုပေါ့နော်ကောင်းတဲ့လောက်မကောင်းဖြစ်မှာဆိုတဲ့အဲ့ဒါကြောင့်မလို့စားလိုက်ထည့်လိုက်စားလိုက်ထည့်လိုက်အဲ့လိုပုံစံမျိုးလေးနဲ့အေးအေးဆေးဆေးစားမယ်ပေါ့နော်ပြီးဒီမှာကျတော့စားသုံးတဲ့ချိန်ရလဲနှစ်နာရီပေးထားတယ်အဲ့ဒါကြောင့်မလို့စားရတာလဲအေးအေးဆေးဆေးစားလို့ရတယ်ပေါ့နော်အဲ့တော့အခုဒါကတစားစားနေဟာပေါ့နော်ဒါကတစားအမြဲတမ်းစားလို့ရှိရင်ဒီခုံးတွေကအရင်ချိန်ကြတော့ခုံးတွေအရင်စားတယ်အရှင်းနေနေတူးလို့ရလားမြေအခုကုန်းလိုက်ဟာပြီးတော့ထည့်ရမှာအမောအမောအမောပြီးရေခဲမောကိုတုံးကြောလောက်စားလိုက်မယ်အဲ့ဒီထဲမှာအရန်စားလို့ကောင်းမယ်ဆိုတော့ပြောက်ပေါ်ကနေတော့ပင်လေးရေလျှောက်ပြီးထည့်ရတယ်သဘောကျတယ်ပေါ့နော်အဲ့တော့ဒီခဲမုတ်စားမယ်ပြီးရင်ရွှေရင်အေးလေးပိုင်းတောက်မယ်ရိုးတရားအထုပ်ပွဲတွေလည်းအများကြီးစားမယ်အခုလောစင်နေ့လယ်စားစားတဲ့အချိန်ဆိုတော့ဒီ hot pot ကိုစားချင်တဲ့ဟာတွေအကုန်လုံးကိုဝအောင်အရင်ဆုံးစားမယ်ပေါ့နော်လုံးဝကြည့်ပြန်လားဘယ်လိုပြန်လဲနိုင်အဲ့တော့ဒီမားလေးအဆက်အချင်းဆက်တဲ့ဟာလေးတွေကကိုကိုရင်ကမဆက်ချင်ဘူးဆိုလို့ရှိရင်ဒီဝိတ်တာပေါ့နော်ဝန်ထမ်းလေးတွေကိုလည်းတွတ်သွားပြီးမှလို့ဆက်ခိုင်းလို့လည်းရတယ်ပေါ့နော်အဲ့တော့ကိုကိုယ်တိုင်ပဲရွေးပြီးမှဆက်ချင်တယ်ဆိုလို့ရှိရင်အရှိမဆက်တဲ့နေရစားပြည့်ရတော့ကြောင့်မလို့ကိုယ်စိတ်ကြိုက်ပေါ့နော်စားလို့ချက်လို့ရတယ်ဟိုဆက်လို့ရတယ်ပေါ့အချင်းဝင်လीဒီညကတော့အချို့ဘဲအများကြီးစားဖို့အစီအစဉ်ရှိရအဲ့တော့အချို့မစားပဲတဲ့နေရာက3ရက်လောက်ရှိပါသေးတယ်ဆိုအချို့လည်းလေးပြန်ပြီးစားခြင်းနောက်ခုဒါတို့ဒီမှာပေါ့နော်ဒါခဏမာလာတဲ့ဟာပေါ့နော်အဲ့တော့ဒါလေးလည်းစားမယ်ဒါကဒါကဘဲကင်ပေါ့နော်ဘဲကင်ကိုအဲ့လိုအထုပ်ဟိုထုပ်ပြီးစားရတာပေါ့နော်လက်အိတ်ကလေးလည်းတောင်းလို့ရတယ်ပေါ့နော်အဲ့တော့ငါတို့လက်အိတ်ကမတောင်းခင်မိဘူးဆိုတော့ဂျိမ်းမစားလိုက်တော့မှာပေါ့နော ला सा मै တဲ့အရင်တစ်ခေါက်ကလည်းစားပြီးပြီရဲ့အရန်စုံတဲ့နေရာတဲ့ဟုတ်တယ်ဒီမှာတော့စုံတယ်ပြကြရင်ကလေးတွေလည်းကြိုက်ကြပေါ့နော်ကလေးတွေလည်းဒီမှာဆိုရင်ပျော်တယ်သူတို့အဲ့လိုဟိုရေခဲမုန့်နေသလိုရှိရင်လည်းဆက်လို့ရတဲ့ဟာတွေအများကြီးရှိရဲ့သူရွေးချက်ကြအများကြီးရှိရဲ့ဆိုတော့လေဟုတ်ဆိုအခုဒါမအေးခင်လေးပြုတ်ထားပြန်စားလိုက်ပါဦးမယ်
Alors, ta lia bé chân chị đã nhớ lên chị xả lý để chị xin lỗi chị mà sao tôi nhớ đi à này sao mà là sao đi để mình ta xin lỗi nhớ là sao chị để vậy น้องไม่ทราบเช่นนะไอ้ข้าวโพดแกงพรีโอเลยขอว่าพี่ออกมาจะเลี้ยบไปไหมปอนะไอ้เราโอ้กูว่าเป็นเนี่ยเนี่ยนี่เลยนี่เลยเนี่ยมาลาพี่ออกมาซาลูยโอ้ยาวปอนะซึ่งลาพี่ออกมาน่ะทีนี้เราจะใส่มาซาเมน้องเนี่ยเราจะใส่มาซาเมสิกูกูกูยืดลูกยาวเลยซาข้าวโพดแกงพรีโอเลยน้องไม่ทราบเช่นนะขอว่าพี่ไหมปอนะไอ้เราจะเราเฮ้ยสูรุ่งเช่นนี้เป็นลูกเชมิโอมาเต้าพี่เลยส่วนนี้เดี๋ยวมีกูตัวมันยาวกูซาเมหาตัวมันยาวเทปเปียบุบสูรุ่งเช่นกันลูกเชพี่เอ๋ยาดาปูเยอะมาชั่วโชลีเนี่ยยาดาหรือลิลี่เป็นเป็นลิพิตวายก่อนเนาะไอ้เชจามาเป็นอาซาลามยาเลยเยอะมาพี่เยอะวิวาเลยเชจาลูเชนในใจมิวเนี่ยเนี่ยลิชอลเลยแกเพราะเลยโซ่พี่เอ๋ก็หลุดจากมีอันยาอีกคนหนึ่งส่วนนี้ดีพี่เอ๋ขนาดเนี่ยแค่น้อยก่อนเนาะเราขนาดปลุกทารีทารียาอันยันหรือลีว่าเลยค่ะจารุเชนเฮียเนว่าเราพี่เอ๋อันยันเนี่ยลีว่าเลยค่ะจารุเชนเนี่ยต้องรวมมาเก่าโน้บียนเราอันเทียโอ้ซาไม่หาลีเลยบุนนุ้ยเลยเพี้ยนเนี่ยเดี๋ยวมาให้เลยตอนลุยเอาสิเดี๋ยวมาลุมีโซลูชันเนี่ยเป็นนี่เราปอนเนาะเราเนี่ยแบบเพื่อนน้ำยาเลยปอนเนาะเราซาไม่โซลูชันเนี่ยคว้าได้เช่นจะลุชันยายพูดสุภาษิตปูนยันดูเลยมาพี่ดอปอนเนาะเราแล้วก็คู่พงนี้ดีซาหนีไปไม่ใช่น้องอาเป็นพี่ป่าเลยแบบยันใจเด็กอะจะดูง่ายจะมาเช่นข้าวโพดกันทีจะเสร็จเด้อนั่นจ้าลูกชิ้นข้าวโพดกันทีจะทำเนี่ยจะดูตัวอย่างเนาะอันยังช่วงนี้อ๋อเลยจะกินยังจะมาเลยอันนี้อยู่หลังไหมเราจะน่าซาร่าสอลูกเบบี้กองนี้ใจเดียวเนาะอะคุณจะน่ารู้ซาร่าลิโอคุณจีฮาลิซาบิโอเนเน่ลี่ชูเบลี่ซาเชนเนสอนานเนี่ยจะดูชูเบลี่เนเน่ลี่ตัวอยู่ยาวไปยิ่งแค่โมลี่เนี่ยอยู่เนี่ยพี่จามันนัดขาดแทบยอมมาเปลี่ยนซามเบปอนเนาะไปยิ่งแค่โมลี่จะดูตัวอยู่ยาวเนาะแล้วแกบ้า披萨耶，巧克力奶油奶，你看我娃咋子啊？摘的这个啥？鸭梨摘的，还有鸭梨啥没？鸭梨，我奶奶吃这个梨啊。鸭梨啥没？还有看我到他了，我说，鸭子妈妈看他一眼了。น่าจะที่มาจะสปริงเกอร์ลิชสสปริงเกอร์ลิแทนไหมสปริงเกอร์ลิแทนไหมช็อกโกแลตสปริงเกอร์ลิชเลยน่าแช่ยาลูกคุณนั่นในไทยอติซาบุตะคาเลยอติลิลิโอเจ้าจอลิลิโออยู่ว่าไหมอติกาธนากาในกระหม่อมที่ซาไหมในกระหม่อมที่เท่าไรคะ
ก็มาพิซซ่าแม่พี่จ๋าอยู่ดีมาเจ้าจอลี่แท้แม่เจ้าจอลี่แท้แม่เจ้าจอแท้แม่ตะမျိုးตะคู่ชิวาพิซซ่าจิไลนะเจ้าจอแท้แม่แล้วก็มาพี่เจ้าจอเลยชื่อเด้นูใส่เจ้าจอเลยชื่อเด้ตัวมาเชลลี่เจ้าจอนี่เลยชื่อเอออาหารนี้ซ้ําแม่ครับตัวค่ะคณะค่ะที่มาอปออ่ะนี่แท้รู้ยาได้หานี่แหละชื่ออ่ะป่ะเนาะเออตัวที่หานี่แท้มั้ยหานี่แท้มั้ยไอ้แท้หมดแล้วนะตัวค่ะที่หานี่แหละใส่ดิที่หานี่แหละใส่ดิชิลิชิลิเนี่ยเออตัวที่หานี่แหละแท้มั้ยပြောခနာတိတ်ချင်ရေခဲမုံပေါ်မှာပေါ့နော်ဒီဟာမျိုးလေးထည့်တာစားလို့အရင်ကောင်းတယ်အဲ့တော့ဒီဟာလေးလည်းထည့်ပြီးစားကြည့်ကြည့်ပေါ့နော်ခုတော့ကစားဒါလေးပဲယူရမယ်ဟုတ်ကဲ့ရှင်ဟုတ်ဒီနေ့တက်ပုံလေးတကောင်းရှင်ဟုတ်ရေရေရေဟုတ်ကျေးဇူးနော်တမန်လေးဟုတ်ကဲ့ဟုတ်ကဲ့ယူတော့ရေးလို့ရဟုတ်ကဲ့ရတော့ရတယ်ဟုတ်ဒီကွာဒီကွာရောအော်မလေးလာဒီမလေးအမောလေးဟွာလေးရေခဲအဲ့ဟို snow ရေခဲမောလေးအဲ့ဒါဟိုက green tea နဲ့တစ်ခေါက်လာနို့ဆိုင်မဆမ်ကနော်ဟုတ်ကဲ့ဆရာအဲ့ဒါကအခုဒီ hot pot city မှာပေါ့နော်ဟိုရတဲ့ snow ရေခဲမုံလေးကိုတာမာဟားတယ်အဲ့ဒီရေခဲမုံကဒီတတော်များများစိတ်ကြတယ်ပေါ့နော်ဒါသာလဲစိတ်တယ်အရင်တော့ကဒါသာဘန်ကောက်မှာပဲတပူတကားသွားစားဖြစ်တယ်ပေါ့နော်အဲ့တော့အဲ့ဒီဟာလေးကအရင်စားလို့ကောင်းတယ်ဆိုတော့အဲသူတို့ဒီ hot pot city မှာထည့်လိုက်တာပေါ့နော်အဲ့တော့ဒီ snow ရေခဲမုံကဘယ်လိုပုံစံမျိုးလေးနဲ့ဆီရေခဲမုံကြားတဲ့ပုံလေးပြပြပါမယ်။ဒါကဘယ်လိုမျိုးလေးပေါ့နော်။ဒါရေခဲမုံလေးကအဲ့လိုမျိုးပုံစံမျိုးလေးနဲ့ကြားလာတာ။အဲ့ထဲမှာမှဒါကတော့အာ no ဒီလေ no ဒီလေးပေါ့နော်။အဲ့လိုမျိုးလေးဆန်းပြီးတော့မှလောက်တာပါ။ဒါအပေါ်ကနေဒီမှာအကြီးလေးထည့်ပြီးတော့ဒီလိုမျိုးလေးကြားလာတာပေါ့နော်။ဟိုဘယ်လိုမျိုးအရသာလေးกว่าလဲဆိုလို့ရှိရင်ဒါကတော့ဟိုပုံမှန်ရေခဲမုံလေးတော့နည်းနည်းညံ့လေးနဲ့စားရတာကအဲ့လိုအသက်ထဲမှာပဲအဲ့လိုအေးပျော်သွားတယ်ပေါ့နော်အဲ့လိုပုံစံမျိုးလေးနဲ့ဆိုတော့ဒီ snow ရေခဲမုံကတော့ကလေးလေးလည်းစိတ်တယ်လူကြီးလည်းစိတ်တယ်ပေါ့နော်ဒါကတော့ဒီကက်ရှာမှာလာပြီးတော့မှမာယူလို့ရပါတယ်အဲ့ snow ရေခဲမုံမှာဆိုရင်ဒါတို့ကနှမျိုးရှိတယ်ပေါ့နော်ဒီကိုရီးယားပြင်ဆင်လည်းရှိတယ်ပြောမှဒီလို chocolate အရတာနဲ့လည်းမစ်တီပေါ့မစ်တီရတာနဲ့လည်းရှိတယ်ပေါ့နော်အဲ့တော့ဒါဒီမရဲ့ဥစ္စာလေးရလာပြီအဲ့ဒါလေးကိုဒီပေါ်မှာပဲဟာမတူချင်ဘူးဘယ်လိုယူရမလဲအခုဒီလိုပဲယူပါလိုက်တော့မယ်ဘယ်လိုယူရလဲတော့အဲ့တော့ခုဒါဒီစားကြောက်ကြောစားဖို့လည်းရပြီရေခဲမှုလည်းရပြီအပြော snow ရေခဲမှုလည်းရပြီအဲ့တော့ဒီဟာလေးရစားမယ်စားပြီးမှဟုတ်ပါမှမခါကြရရစားမယ်ဒီဆိုင်မှာဆိုလို့ရှိရင်ဒီဟိုပွဲတွေပါလာလောက်တဲ့အချိန်ကြလို့ရှိရင်လိုယောက်ျားလေးတွေမိန်းကလေးတွေအတူတူလာတဲ့အချိန်ကြလို့ရှိရင်တချို့ကကြတော့အဲ့လိုဘီယာတွေတောက်ချင်တာရှိတယ်ဗောနော်ဘီယာတွေတောက်ချင်တဲ့လူတွေရှိတယ်ဝိုင်တွေတောက်ချင်တဲ့လူတွေရှိတယ်အဲ့လိုမျိုးအော်ရပြီဘီယာတွေဝိုင်တွေတောက်ချင်တဲ့လူတွေအတွက်လည်းဒီမှာကဘီယာ free flow လည်းရှိတယ်ဗောနော်အဲ့တော့ဘီယာတောက်ချင်တဲ့ကိုကိုတွေအတွက်လည်းပီတာစင်းနဲ့လာလို့ကဘီယာဆိုင်သွားပြောမထိုင်ဖြစ်ဘူးဆိုလို့ရှိရင်လည်းဒီဆိုင်မှာလာပြောမှဘီယာ free flow လာပြောလည်းတောက်လို့ရပါတယ်လို့ပြောမှတချို့ကကျတော့ hot pot လဲစားချင်တယ်အကင်လဲစားချင်တယ်ပေါ့နော်အဲ့လိုမျိုးလူတွေအတွက်ဆိုလို့ရှိရင်လည်းဒီမှာကျတော့ hot pot အပြေဝင်မှာခဏကြာပထမပိုင်းမှာအများကြီးပြခဲ့တဲ့အတိုင်းပဲပေါ့နော်
အကင်ဆိုချက်ကင်ဘဲကင်ပြီးကြလို့ရှိရင်ဘတ်သုံးထပ်တာကင်စပါးငါးကင်ပြီးတော့မှအဲ့လိုမျိုးအကင်နေအများကြီးရှိတယ်ဘဲကင်အဲ့လိုမျိုးလည်းအများကြီးရှိရဆိုတဲ့အခါကျတော့ကွာဟော့ပေါ့လည်းစားခြင်းနဲ့အမလာရှန်ကောလည်းစားခြင်းနဲ့ပဲပြကြရေလို့ဟိုအတုတ်တွေလည်းစားခြင်းနဲ့ပြီးတော့တချို့ကလည်းမင်းကလေးဆိုရင်တင်မော်လီထောင်းတွေလည်းစားခြင်းနဲ့ဆိုဒီမှာကပြောလဲလို့ရှိရင်တော်တော်များများဟာကရှိတယ်ပေါ့နော်အဲ့တော့ကိုကလို့မနေ့စောပေါ့နော်လာပြောစားခြင်းနဲ့ဆိုရင်အဲ့လိုဒင်းစန်းစားခြင်းနဲ့လူတွေအနေနဲ့ဆိုလို့ရှိရင်လည်းဒင်းစန်းတွေလည်းအမျိုးအစားအများကြီးရှိရဲပြောမှအဲ့လိုကွာလာတဲ့ချိန်မှာမိသားစုဒီ hot pot city ကကျတော့မိသားစုတွေလာတာများတယ်ပေါ့နော်အဲ့တော့မိသားစုတွေလာတယ်ဆိုလို့ရှင်လဲကိုမိသားစုထဲမှာဟိုကိုဟိုအသက်ကြီးတဲ့အပုပ်ဖားတွေပါမယ်ဆိုလို့ရှင်လဲအပုပ်ဖားတွေစားလို့အဆင်ပြေတဲ့အစားအသောက်တွေလည်းဒီမှာအများကြီးရှိတယ်ပေါ့နော်အဲ့တော့ဒီ hot pot city မှာဆိုလို့ရှင်အဲ့လို family gathering တွေပြီးကြလို့ရှင်ဒီဝန်ထမ်းပွဲတွေပေါ့နော်အဲ့ step party တွေပြီးကြတော့မွေးနေ့ပွဲတွေအဲ့လိုမျိုးလာပြောမှလောက်တာများတယ်ပြောတငယ်ချင်းတွေအကုန်လုံးစုမယ်ဆိုလို့ရှင်လေငါဒီဟာစားချင်တယ်ငါဟိုဟာစားချင်တယ်ဆိုပြောမှအဲ့လိုမျိုးညှင်းခုန်နေရနေရတဲ့ပုံမှန်ဆိုရင်တော့အခုဒီမှာဆိုလို့ရှိရင် hot pot ကတော့ကျွန်တော်တို့ရဲ့ main ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဒီလိုမျိုးစထားဟာလေးတွေလည်းစားလို့ရအောင်လို့အများကြီးထထားပေးတယ်ပြောမှအရာတာကိုဆိုလို့ရှင်လေဒီ side dish တွေကိုပေါ့နော်အရာတာတစ်ခုဆိုရင်တစ်ခုအဲ့လိုတိတိမိမိနဲ့အရာတာကောင်းကောင်းလေးဖြစ်အောင်လို့ကျွန်တော်တို့အသေးချာလေးဖြင်းပွဲတပွဲချင်းစီတိုင်းမှာဟိုအဲ့လိုအိုးအများကြီးအဲ့လိုအကြီးနဲ့ကြော်တာမဟုတ်ပဲနဲ့ကျွန်တော်တို့ကအဲ့လိုတပွဲဟိုပေါ့နော်ဟိုအဲ့လိုပုံမှန် site ထဲနည်းနည်းပို့ကြည့်ပြီးရဟာမျိုးတော့ပဲကြော်ပြီးတော့မှအဲ့လိုကုံဝါးပြီးဆိုနောက်တစ်ခါထပ်ပြီးတော့ကြော်နောက်တစ်ခါထပ်ပြီးကြော်အဲ့လိုမျိုးကြော်ထားပေါ့နော်အဲ့လိုဆိုတော့စားရတာလည်းအဲ့လိုမျိုးဟိုပေါ်ပြောအရတာကောင်းတယ်ပေါ့နော်အဲ့လိုမျိုးအဲ့လိုပုံစံမျိုးလေးနဲ့ဆိုတော့ဒီဆိုင်မှာကတော့တော်တော်များတော့လာလို့ရှိရင်တော့ဒါကစိတ်ကြတာများတယ်ပေါ့နော်ချက်ဖို့ကောင်းနေတော့တဲ့ကို့မှာတဲ့ခင်တင်းရေတေသူများကြီးတင်ပါလေရှင်အဲ့ဒီခဲမို့အရန်ကြိုက်တဲ့အရန်ကြိုက်ရလာစားဟုတ်ပါတယ်တဲ့စားကြအရန်များလို့တခါတလေပါစားမလဲမသိဘူးရဲ့တဲ့ဟုတ်တယ်ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့အခုဒီမှာရှိတဲ့ side dish တွေမပြောသေးဘူးပေါ့နော် side dish တွေကိုအရင်ဆုံးဖယ်လိုက်ရောဒီကျွန်တော်တို့ရဲ့ဒီဒီလိုမျိုးပေါ့ဟင်းပွဲတွေပေါ့နော်ဒီလိုမျိုးဟာတွေကြီးပဲကိုအမျိုးအစားကရာကြော်တယ်ပေါ့နော်အဲ့လိုမျိုးဆိုတော့အကဲ side dish တွေရောဒီဟာတွေရောအကုန်လုံးပေါက်လိုက်မယ်ဆိုလို့ရှိရင်ကိုကတလုတ်ပဲတမျိုးကိုတလုတ်ပဲစားမယ်ဆိုလို့ရှိရင်တော့မလုံးဝစားမကုန်နိုင်ဘောเนาะအဲ့တော့ဒီမှာကကွာအေးပဲအရန်တောက်တက်တဲ့လူတွေဆိုလို့ရှိရင်လည်းအေးကိုအမျိုးစားပေါင်းအများကြီးထားပေးတယ်ရေခဲမုံတက်တဲ့လူတွေဆိုလို့ရှိရင်လည်းရေခဲမုံတွေလည်းအများကြီးထားပေးရပြီးတော့တချို့လူကြီးတွေကကျတော့မြန်မာမုံလေးတွေကြိုက်တယ်ပြီးတော့အဲ့လိုပေါ့ဟိုရွှေရင်အေးတို့ဘာလို့ပုံစံမျိုးလဲကြိုက်တယ်ဆိုလို့ရှိရင်လည်းဒီမှာလည်းထားပေးတယ်ဘောเนาะအဲ့တော့ကိုကြိုက်တဲ့ဟာကိုဒီမှာအမျိုးစားဆက်စုံလေးလေးလေးနဲ့လာပြီးတော့မှတနေရာထဲမှာလာစားလို့ရတယ်ဘောเนาะပေးမလို့လားဆာရီကမှုန်ပါတခဏထည့်ထားတဲ့ဥစ္စာတောက်စိုးရေကမှုန်တောင်းလည်းမြေမမွာလေးဒီမမမွားလေအရန်ကြိုက်တယ်ဒီဥစ္စာဒီဟာသူ့ရဲ့အပေါ်ကတော့ပင်ကအဲ့လိုno ပေါ့နော် no ရလာလည်းရှိတယ်ဘာ no စီပုံစံမျိုးပေါ့နော်အဲ့ဒါအရလာလည်းရှိတယ်ပြချလို့ရှိရင် strawberry ရလာပေါ့နော် strawberry ရလာတော့နည်းနည်းလေးချင်းတယ်အဲ့ဒါကဒါတော့ဒီလိုမျိုးဒီဒီဟာလေးကိုစားတာပို့ပြီးတော့များတယ်ဒီနို့စီပုံစံမျိုးဟာလေးကိုစားတာပို့ပြီးများတယ်ဗျာနော်နောက်အခုဒါ6ကြောပေါ့6ကြောကဗာနဲ့ဟောဒီခေတ်ကနည်းနည်းစားလိုက်တယ်ဗာနကမောက်ဒီ6ကြောလည်းရှိတယ်ပြစားလဲတကြံရောက်သွားသလိုပဲလမ်းပြော်လေအယောင်ဆုံးသွား
ปอซาจิมิโซ่เนี่ยอชาเส้นนี่เราไม่มีอ่ะเราต้องเอาเลยจิกบาดเลยจิซุหมายขึ้นมาเลยทีนั้นแหละอะคือฮอปอโซลูชั่นที่ทีนั้นฮอปอไซบ่เนาะโหนักงานจ้ามาแล้วตั๋วเยอะซาဖြစ်တယ်ဒါပေမဲ့တချို့နေငါကျမချိုးတော့စားတဲ့ဟာဆိုင်နေဆိုရှင်ကိုယ့်ရဲ့ပါးစပ်အရာတာနဲ့တိတ်ပြီးတော့မတွေ့ရဟာမျိုးတွေလည်းရှိရပေါ့နော်ပြီးတော့နေငါကျမသွားပြီးစားတဲ့ခါကျရင်လည်းဟို side dish တွေကပုံမှန်ကသူတို့ရဲ့ side dish တွေကကိုယ့်ရဲ့ဟိုပါးစပ်အရာနဲ့မတွေ့ရခါကျတော့ဝင်ဝင်ချင်းကိုတင်စားတော့ကြီး hot pot ဆူတဲ့ချိန်မှာပဲစောင့်ရတဲ့ပုံစံမျိုးဖြစ်တာပေါ့နော်အဲ့တော့ဒီတင်စားတော့ hot pot ဆူကြီးကကျတော့ဒီမြန်မာနိုင်ငံရဲ့လူတွေအထိတ်ပုံစံမျိုးကိုလည်းလုပ်ထားတယ်ဆိုတဲ့ခါကျတော့โอ้โกโกอเนเนี่ยแหละဒီမှာပဲမျာရာဖြင့်ဒီ hot pot city နဲ့ hot pot gang ခင်မှာဆိုဒီစားဒီအလုံးမမြာလဲပါတယ်ဆိုတော့ hot pot gang city ကိုတော့ဒီဘက်မှာ3ရက်လောက်ကတော့ဒီစားစားဖြစ်တယ်အဲ့တော့ဟိုဟင်းချက်တဲ့နေ့ဆိုလို့ရှင်လဲညနေပိုင်းလောက်ဆိုလို့ရှင်အောက်မှာဟင်းတစ်ခုတစ်ခုပေါ့เนาะလာလာပြောမှာနည်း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 စီလာပြီးစားဖြစ်တယ်ဒီစားဆိုရင်အများလမ်းစားတော့မှမယိုးဝါဘူးပေါ့เนาะဟင်းเนี่ยဟိုဟင်းအမဲရလဲတော်တော်များများရှိရဲ့ဆိုတဲ့ခါကျတော့อ๋อเตยกโตမျိုးတမျိုးတမျိုးယူလာတာမှဒီစားအများအားစားဖြစ်တယ်ပေါ့เนาะဒါကတော့ဒီစားအခုလက်ရှိမှာတော့တပတ်မှာ3ရက်လုံးနဲ့စားနေတာပေါ့เนาะအဲ့တော့ပြောချင်တာလေးရှိရယ်ဆိုရင်ပြောလို့ရပါတယ်เนาะစားလေးတွေလေးဟိုမတက်လာလို့ပပောင်းလေးနဲ့တဲ့ချစ်စာလေးတဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်အဲ့တော့ဒါကျွန်တော်ကနောက်ထပ်ပေါ့နော် discount နေအနေနဲ့ဆိုလို့ရှိရင်အဲ့လိုဘတ်ဒေး discount နေလည်းရှိရယ်ပေါ့နော်အဲ့လို member card ရှိရယ်ဆိုလို့ရှိရင်ဒီ member card ပါတဲ့လူတွေကဘတ်ဒေးလာမှာဆိုလို့ရှိရင်ပေါ့နော်အဲ့လိုမျိုးဘတ်ဒေးမှာဆိုရင်အဲ့လို discount လေးလည်းရှိရယ်ပေါ့နော်အဲ့တော့ဒီ hot pot city အလုံးမှာမလာစားဘူးလေးရပဲဖြစ်ဖြစ်စားဖို့အတွက်ပေါ့နော်စဉ်းစားနေရပဲဖြစ်ဖြစ်ဒီစားလာရစားဖို့တစားဖိတ်ခေါ်ပါတယ်အဲ့တော့ဒီစားနောက်ထပ်တစ်ကြော့ထပ်ပြီးစားလဲဦးမယ်နော်အဲ့တော့ဒီအခုဒီစားရဲ့ live video ဒီမှာပဲရက်ပြီးရက်နာပြောမှဒီစားအတိအချာလေးစားလိုက်ပါမယ်ရှင်အားလုံးပဲတပါ